မအူပင်မြို့ဓမ္မယုံရွှေကျင်ကျောင်းတိုက်အကျိ50မြောက်ရွှေရတုရွှေကျင်ဤကာယဝီနိစာတော်ပြန်ပွဲရွှေကျင်ဤကာယဝီနိစာတော်ပြန်ပွဲရွှေရတုအကြောင်းပြုဖြစ်ပေါ်လာသောရွှေရတုဆွန်စားကျောင်းဆောင်ရည်စက်ချအောင်ဝဲတို့ရဲ့အကျိုးအဖြစ်ဖြင့်ဆင်ရင်ကျင်းပဓမ္မတပင်ဝဲကိုယ်တိုင်ကိုယ်ချပြုသမျှကုသိုလ်တဘဝလုံးအားထုတ်ခဲ့တဲ့ကုသိုလ်ဤကောင်းမြတ်တဲ့ကုသိုလ်စိရနာတို့ကြောင့်အလုံးမဲ့ဒုက္ခလွတ်မြောက်ချမ်းသာရောက်၍ကိုယ်စီကိုယ်မှအောင်မြင်ကြပါစေတိလာတောင်းလိုက်ကြပါ
အစီအစဉ်ရှိသေးလားအစီအစဉ်မရှိတော့နော်အစီအစဉ်ရှိတယ်ရှိတော့လားဟုတ်အားလုံးပဲတရားအာယုပြုနာယူကြပူဇော်ကြတာပေါ့ယနေ့သာသနာတော်နှစ်2563သာသနာနှစ်ဘယ်လောက်လဲကောဇာတကရေ1380ခုနှစ်တပို့လွယ်လာပြီကျော်9ရက်ခရစ်နှစ်2020ပြည့်နှစ်ဖေဖော်ဝါရီလ23ရက်ဤအောင်ဒီတိုင်းဒေသကြီးမဥပင်မြို့ဓမ္မယုံရွှေကျင်ကျောင်းတက်ကြီးအတွင်းမှာနေ့စဉ်ကျင့်ပမြဲဖြစ်တဲ့ရွှေကျင်ဏိကာယဝိနိစာတော်ပြန်ပွဲအကျိ50မြောက်ရွှေရတုထိုရွှေရတုအကြောင်းပြုဆလုပ်ထားတဲ့ရွှေရတုစွန်းစားကျောင်းဆောင်ကြီးရေစက်ချအောင်ပွဲအကျိုးအဖြစ်ဖြင့်ဆင်ရင်ကျင့်ပတဲ့ဓမ္မသဘင်ဆရာတော်ဘုရားကြီးတွေကိုယ်တိုင်ကိုယ်ကျကြွရောက်ပြီးတော့မှချင်းမြောက်ထားတဲ့ချင်းမြောက်ခွင့်ချင်းမြောက်တာကိုနာယူခွင့်ရထားတဲ့ဟောဒီတရားနာပရိသတ်တွေကံကောင်းလားကံမကောင်းဘူးလားနာယူခွင့်ရသလိုရှေ့ဆက်ပြီးတော့ဘာလို့ရအောင်ပါလဲကျင့်အောင်ပါဘာလို့ရမှာလဲအေးဆရာတော်ကြီးလေးပါเนาะဆရာတော်ကြီးနှစ်ပါးနဲ့ဆရာတော်မယ်နှစ်ပါးဆရာတော်ဒီဟောထားတဲ့တရားတော်၄ပုဒ်တော်မှအခုမကြည့်ရသေးဘူးနောက်ထပ်ဘုန်းကြီးတစ်ပါးကြွားပြီးတော့ဟောပြန်ပြီမနေ့တင်ကြလို့ရှိရင်ကျေးဇူးတော်ရှင်ပါဠိဂါရီဆရာတော်ဘုရားကြီးလည်းဟောလေဦးမယ်ဟောတာနဲ့ကြင်တာနဲ့ဘယ်သူကနိုင်냐ဘုရားနိုင်တယ်တဏှာရောက်ဟောလိုက်လို့ရှိရင်ကျင့်စရာတွေကမနေဘူးเนาะအကျွေးရနာကျွေးနဲ့ကျင့်ကျွေးနဲ့ဘယ်ကျွေးရများလဲနာကျွေးရများတာဟုတ်ကဲ့လားကျင့်ကျွေးရများနေတယ်အဲ့တော့အကျွေးထပ်ပေးအောင်မပေါ်ဒီနေ့ညဘာထပ်ပေးအောင်အဲ့တော့တရားတော်တွေကလည်းအများကြီးဆိုတော့ရှိတဲ့တရားအကုန်ဟောဖို့လေဘုန်းကြီးလည်းမဟောနိုင်ဘူးလို့နားတဲ့လူကလာနားနိုင်မှာမလားအေးနားလည်းပူတယ်ခါလည်းပူတယ်ဖြစ်တော့ဘုရားရဲ့တရားတော်တွေကလည်းပိဋကတ်သုံးပုံဤကေ၅ရက်ဓမ္မခဏပေါင်း14000မမြင်ဘူးလားအဲထိုများတဲ့ထဲကနေပြီးတော့မှခေကာလအလျောက်လိုအပ်ချက်ကလေးတွေကိုသာဖြည့်စည်သောအားဖြင့်ဘုန်းကြီးတို့တရားဆိုတာဟောကြရတာဘုရားဟောတဲ့တရားဟာအလုံးဟာနိဗ္ဗာန်ရောက်ကြောင်းနေရွယ်တစ္ဆာ၄ပါးမှလွတ်တဲ့တရားဆိုတာရှိလားမရှိဘူးဒီတော့ဘုန်းကြီးတို့အခုမင်းညာဟောခဲ့တဲ့ရန်ကုန်မှာဟောခဲ့တဲ့တရားတော်လေးနဲ့ဆက်ဆက်ပြီးတော့ပဲပူဇော်ပါမယ်ဘာလဲဆိုတော့ဒီအလုံးရွတ်နေကြတဲ့မဟာသမယတုံးမရှိဘူးလားဒီကနေ့ကမဟာဝက်ကပါဠိတော်ထဲမှာမဟာသမယတုံရှိတယ်။ဒါပဲလို့အများစုရွတ်နေကြတာကတော့နတ်ချစ်တဲ့တုံတဲ့ပါတုံတော့။အော်ရွတ်ကလေးကဘာအဖြစ်ခံရင်လို့ရွတ်ကြတာလဲ။အချစ်ခံရင်လို့ရွတ်ကြတာ။တော့တကယ်တမ်းကျတော့ထိုမဟာသမယတုံတော်ကိုရွတ်ယုံနဲ့မပြည့်စုံသေးဘူးအလုံးရှိဆက်လို့ရအောင်ပဲဆိုတာလေးကိုသိစီခြင်းလို့ဒီတရားတော်တွေဟောပါတယ်မင်းညာတော့ကတော့ငြိမ်ချမ်းရေးအတွက်မဟာသမယတုံမိတ်ဆဲလို့ဟောခဲ့တာပါဟောခဲ့လို့အေးယံနေဖြစ်လွန်းလို့เนาะဤညွတ်မှုတွေပျက်စီးနေလို့မို့လို့ယံမဖြစ်နဲ့ဤညွတ်ကြပါငြိမ်းချမ်းအောင်နေကြပါဆိုပြီးတော့မဟာသမယတုံမိတ်ဆက်အဲဒီနေ့အဲ့ဒီတုံ
မဟာသမယတုတ်ရဲ့အဆက်သုတ်တော်6သုတ်ရှိတယ်ထို6သုတ်ထဲကနေမှဘုန်းကြီးတို့တုဝတ္တကသုတ်ဆိုတာရှိတယ်တုဝတ္တကသုတ်အဲ့ဒါနိဗ္ဗာန်လင်းမြန်ရာကြီးအတွက်တုဝတ္တကသုတ်မိတ်ဆက်ဒါလေးရှေ့ဆက်မှာပေါ့တုဝတ္တကဆိုတဲ့ပါဠိစကားကမြန်မာလို့ဆိုရင်တော့အလင်းအမြန်လို့အဓိပ္ပာယ်ရဘလို့အလျင်အမြန်လဲသံသရာဝုကလွတ်ချင်တဲ့ပုဂ္ဂိုလ်တွေအတွက်အလျင်အမြန်လွတ်ဖို့အတွက်ကျင့်ရမယ်အကျင့်တွေဟောထားတာဒါကြောင့်မလို့နိဗ္ဗာန်လင်းမြန်ရာကြီးအတွက်တူဝတကသုံးမိတ်ဆက်နိဗ္ဗာန်ဆိုတဲ့စကားခဏခဏမကြားဘူးလားမကြားပါဘူးနိဗ္ဗာန်ကိုလဲတောင်းတဲ့အခါမှာဘလို့တောင်းတာလဲမြန်မြန်ရချင်တာလားနှိမ့်နှိမ့်ရချင်တာလားမြန်မြန်ရချင်ပါဘူး။အေးမြန်မြန်ရချင်ဟောဒီတူဝတ္တကတုတ်ထဲမှာပါတယ်။ဟောနိဗ္ဗာန်လင်းမြန်ရာကြီးအတွက်တူဝတ္တကတုတ်မိတ်ဆက်။တူဝတ္တကတုတ်လို့ဆိုတော့လဲရှေ့ရအကြောင်းတရားလေးတွေကတော့အခြေပါရမှာပေါ့။အဲ့တော့ဒီတရားတော်ဟာဘုရားဟောတဲ့တရားတော်ဖြစ်ခြင်းကြောင့်မြတ်စွာဘုရားရှိခိုးပါမယ်အလုံးအယုံပြုကြည်ညိုရတာပေါ့။တရားလျံသပတိဒုက္ကရံကရံဘဝနဝတိတ်ကမမက္ကတံခတံဒီလောကနာထံသူတမဟိတံဟိတံတမန္တဆက်ခုံပနမမိတံမိတံတရားလျံရင်သွေးတော်ရာဟုလားပမာမခြားတတဝအများတို့၌တဏှာကျင်နာကြီးမြတ်သောမဟာကရုဏာဤတရားလည်းဖြစ်တော်မူ၏ထသောတပတိခသိမ်းများစွာဖြစ်ဖြစ်သမျှသောဘဝခန္ဓာ၌ဒုက္ကရံသာမန်လူတို့ပြုနိုင်မူ၏ကြံတွေးယုံများမဝန်ကြသည်ကိုယ်ကာယခန္ဓာပြည်ဝသားများဥစ္စာအဖြစ်ငါးပါးပေါင်းစုစွန့်ညင်းကြီးစသောကောင်းမှုကိုကရံကောင်းစွာအသင်္တရာပွင့်ပြုခြင်းတော်မူပြီးထသောဘဝနဝတိတ်ကမံမရဏံဗျာတိစာတိစရာမြာစွာတောင်းတောင်းအမန်းငစင်စာသောဘိအပေါင်းတို့ဤခိုးအောင်ဒီနေရာလွန်စွာနှချေဘဝသုံးပါးတည်းဟုသောသမုတ်ပင်လည်းမှရှေးသွယ်မကင်သင်္ဘောရင်ကိုစက်တင်တုံမြောက်နိဗ္ဗာန်ရောက်ကူးမြောက်တော်မူပြီးထသောအဂတံသုံးတဘုံခေဝကေလွန်ထူမြတ်သည်ဖရာဖြစ်သူဂတံရောက်တော်မူပြီးထသောဒီလောကနာထံလူနှင့်ပြမတရဝကပင်အမင်းမင်းတို့ဝါစေဥခခိုလုံးကြရာတမ္မာတံဗုဒ္ဓစေသုံးလောကလုံးရဲ့ဆရာလည်းဖြစ်တော်မူပြီးထသောသူတမဟိတံလာဘလာဘစသည်ရှင်မျိုးလောကရန်လေဆိုးတို့သည်တိုက်ချိုးမရမြေခိုင်တီးတန်သောသမာဓိလည်းရှိတော်မူဝေထသောဟိတံလူနှင့်မြမတရဝါများသုံးဘုံသားတို့၏စီဝါချမ်းသာမင်္ဂလာကိုမခြားနေညဆောင်တော်မူဝေထသောတမန္တဆက်ကုံဝွကျင်ပချုံတရားပုံကိုအကုန်မြင်သည့်တပင်ညုဒဉာဏ်တော်လည်းရှိတော်မူဝေထသောအမိတံမနိုင်အမရှင်းသာဖြာဖြာဝဝပညာသီလစသောဂုဏ်တော်ကိုလည်းရတော်မူဝေထသောတံဗုဒ္ဓံထိုသို့သောဂုံစိတ်ထုံကြောဟိထိုဘုရားရှင်ကိုရောမြတ်ကြီးကိုမယံတရားဟောတရားနာဖြစ်ကြပါကုန်သောတပည့်တော်တို့သည်ဗနမမိဗနမမကိုနောနှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကရောမြတ်တို့ရှိခိုးကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားအလုံးမမိလို့စိတ်ထဲမှာတခြားအာယုံခဏဖယ်ထားပြီးတော့မျက်စိလေးမိတ်ပြီးတော့မေတ္တာအာယုံလေးပွားရအောင်အလုံးပဲမေတ္တာပွားတာလေးလိုက်ဆိုကြမယ်တရားဟောသူနာကြာသူရှင်လူတ္တဝါတွေသက်ရှိကျမ်းမာသ
ဒီယံကွာချမ်းသာကြပါစေမကောင်းမပြုကောင်းနာပြုခူရောနောင်ပါချမ်းသာစေကိုယ်စိတ်ရှင်လန်းဘိမတန်သေချမ်းကြပါစေမာယုံရွှေကျင်ကြောင်းတိုက်အတွင်မာယုံရွှေကျင်ကြောင်းတိုက်အတွင်မဥပင်မြို့နယ်အတွင်ဧရာဝတီတိုက်အတွင်ရှိရှိသမျှရှိရှိသမျှအနန္တတ္တဝါတွေသက်ရှိကျမ်းမာသေယံခွာကြပါစေမကောင်းမပြုကောင်းနာပြုခူရောနောင်ပါချမ်းသာစေကိုယ်စိတ်ရှင်လန်းဒေမတန်ဒေချမ်းကြပါစေမြန်မာနိုင်ငံအတွင်ရှိရှိသမျှရှိရှိသမျှအနန္တတ္တဝါတွေသက်ရှိကျမ်းမာသေယံကွာချမ်းသာကြပါစေမကောင်းမပြုကောင်းနာပြုခူရောနောင်ပါချမ်းသာစေကိုယ်စိတ်ရှင်လန်းဘိမတန်သေချမ်းကြပါစေတရားမကြိုက်အမှလိုက်ဒီဝမိုက်နှင်လွဲကြစေတရားမကြိုက်အမှလိုက်သာသုသမီးမိုက်လွဲကြစေ။တရားမကြိုက်အမှလိုက်ဆရာမိုက်နှင်လွဲကြစေ။တရားမကြိုက်အမှလိုက်သမီးမိုက်နှင်လွဲကြစေ။တရားမကြိုက်အမှလိုက်မိတ်ဆွေမိုက်နှင်လွဲကြစေစိတ်ကောင်းလည်းရှိတတိညာကောင်းအကျဉ်းကောင်းမိဘကောင်းနဲ့ပေါင်းမိစေစိတ်ကောင်းလည်းရှိတတိညာကောင်းအကျဉ်းကောင်းသာကောင်းသမီးမြတ်ပေါင်းမိစေစိတ်ကောင်းလည်းရှိတတိညာကောင်းအကျဉ်းကောင်းဆရာကောင်းနဲ့ပေါင်းမိစေစိတ်ကောင်းလည်းရှိတတိညာကောင်းအကျဉ်းကောင်းတပီကောင်းနဲ့ပေါင်းမိစေစိတ်ကောင်းလည်းရှိသတိဉာဏ်ကောင်းအကျဉ်းကောင်းမိတ်ဆွေကောင်းနဲ့ပေါင်းမိစေဆက်ကြဝလာအနန္တရှိရှိသမျှအနန္တတတ္တဝါတွေသက်ရှိကျမ်းမာသေယံကွာကြပါစေမကောင်းမပြုကောင်းနာပြုခူရောနောင်ပါချမ်းသာစေကိုယ်စိတ်ရှင်လန်းဘိမတန်ဒီချမ်းကြပါစေတို့ရဲ့မေတ္တာစေအဝါကြောင့်
သဗ္ဗအယယယသဗ္ဗအယယကကြီးသုံးဖြာကကြီးသုံးဖြာကျော်လွားကားဖြင့်ကျော်လွားကားသဗ္ဗသူမြတ်သဗ္ဗသူမြတ်သဗ္ဗသာတွေချမ်းသာစေချမ်းသာစေအေးရွှတ်ပြန်ပါတည်းတို့ရဲ့မေတ္တာတို့ရဲ့မေတ္တာစေအဝါစေအဝါအာရဤချမ်းပါစေတော်အာရဤချမ်းပါစေတော်တို့ရဲ့မေတ္တာတို့ရဲ့မေတ္တာစေအဝါစေအဝါသဗ္ဗအနှံပြန်စေတော်အာထုအာဧဝမေသူတံဧကံသမယံဘဂဝါသက္ကေသူဝိဟရတိကပိလဟောတုသမိမဟာဝနိမဟာတာဘိက္ခုသံဃိနာတတ္ထိပိစ္ဆာမတေဟိဘိက္ခုတတေဟိသဗ္ဗေဟိဝါရဟံတေဟိဝါနိကတ္တပရှင်ဖျာကတ္တပမေမယာတပိတော်အာနန္ဒာသီဣဒံသုတ်တံယခုရှောထားမိမဟာသမယသုတ်တရားထေသနာတော်ကိုဘဂဝါတော်မြတ်စွာဘုရားဤတမှုခာအထံတော်မှာဧဝံဤရှောထားလက်တံသောအချင်းရာအဖြင့်သုတံကြာနာမာတာဆောင်ထားကြရပါပြီဖျာဧကံသမယအခါတပ၌ဘဂဝါဘုရားမြတ်စွာသည်တက္ကီသူတက္ကာတိုင်းတို့၌ကပိလဝုထုသမိန်ကပိလဝုထုမြို့တော်၌ကပိလဝုထုသမိန်ကပိလဝုထုမြို့တော်ရဲ့အနည်းဖြစ်တော်မဟာဝနိမဟာဝုတော်ကြီး၌တဗ္ဗေဝရဟန္တေအလုံးစုံသားလီယဟန္နာကြီးဖြစ်ကြကုန်သောပိစ္ဆမတ္တေဟိဘေခုတ္တေဟိယဟန္တော်အပါ900တို့နှင့်သတိအတုတကောဝိဟရတိကောင်းစွာမသွေတည်ရင်သုံး၍နေတော်မူပါတည်းဒီဓာတာဤစာလောကဓာတုဟိဒေဝတာရေဘုံရေနာသန္တိပဋိတာဟောတိဘဂဝန္တံဓတနာယဘိက္ခုတံကင်္စဓာတာဤစာလောကဓာတုတသောသောစัจ java လာတိုက်မှရောက်ရှိလာကြတဲ့ဒေဝတာနတ်တို့သည်ရေဘုံရေနာမြတ်သောအဖြစ်ဘဂဝန္တမြတ်စွာဘုရားကို၎င်းဘေခုတံငင်းစာယဟန်သံဃာတော်ကို၎င်းတတနာယဖူးမြော်ဖို့ယံတန်ဤပဋိဒါအညီအညိုအစည်းဝေးရောက်ရှိလာကြကုန်သည်ဟွန်ဒီကောင်းစွာမသွေဖြစ်ကြပါပေကုန်သတည်းဒါကတော့မဟာသမယသူအစလေးမြတ်စွာဘုရားလက်ထက်တုန်းကလည်းဘယ်လိုပြောမလဲယံနေဖြစ်ကြတာပဲအခုခေတ်လည်းယံနေဖြစ်ကြတာပဲဘာပွာတယ်လဲပြင်းနာပြောင်းနာနားထောင်တာတော့ကွာသွားတယ်ယံဖြစ်တာကတော့လူတွေရှိရင်ယံမဖြစ်ဘူးလားမှန်ပါဘူးလူရှိရင်ပြဿနာရှိတယ်ဆိုတဲ့အတိုင်းယံဖြစ်တယ်အခုဒီမှာလည်းပဲဒီယံတော့အပါ900ဘယ်ကနေကြွလာတယ်လဲတာကီမျိုးဆိုတာမရှိဘူးလားမှန်ပါဘူးကောလိယမျိုးဆိုတာလည်းရှိသေးတယ်ဒါနော်ဟိုအနုကလောပင်နဲ့အဲ့ဒီမှာရေချိုးလို့အနုယောဂတွေပြောက်အဲ့ဒီကဆင်းသက်တော့အဲ့ဒီမှာနော်အမျိုးတစ်ခုဖြစ်သွားတာပေါ့လေကောလီယာမျိုးတွေအဲ့တော့တကယ်တော့အရင်စစ်တော့သူတို့ဟာဆွေကြီးမျိုးကြီးတွေပဲအဲ့တော့အဲ့ဒီကောလီယာနဲ့ကပိလဝုထုအဲ့မှာမြစ်တစ်ခုရောဟိဏီမြစ်ဆိုတာရှိအဲ့ဒီမြစ်ကဟိုငချင်းမီးများလို့ဟိုဘက်ကိုတစ်ချက်ထွက်ဒီဘက်ကိုတစ်ချက်ထွက်မြက်လက်တဲ့နှစ်ခုဖြစ်အဲ့ဒါမိုးကောင်းရင်တော့ပြဿနာမရှိဘူးမိုးကမကောင်းတော့စာတဲ့ကပြောရင်တော့နေုံလဝန်းကျင်ပေါ့
အာဖြစ်လေမိုးရေနဲတဲ့အခါကျတော့ရေအပြည့်မရဒီခါမှာကောလီယာဘက်ကလယ်သမားတွေကဟာမိုးရေအရနဲတယ်တို့ဘက်ကလယ်တွေကလည်းပဲအခုစိုက်ထားတာရေလေးတစ်ချက်လောက်တွန်းလိုက်တာနဲ့ဒီအောင်ရေလေးရလိုက်တာနဲ့ဒိုးစဘာတွေဖုန်ဖုန်ဖြစ်မှာဒါကြောင့်မလို့တပိလဝတ္ထုလေသမားဤဘက်ကမြစ်လက်တက်ကိုပိတ်ပေးပါတို့ဘက်ကိုရေသွင်းပေးပါသူတို့ကရေရဖို့တောင်းဆိုတယ်ဒီတော့ကပိလဝတ္ထုဘက်ကလေသမားဤရဲ့ပြောတာပါအမလီမင်းတို့ဘက်ကိုရေသွင်းလိုက်တော့မင်းတို့ကစဘာဤရကြည်ဒီအပြည့်ထဲအချိန်မှာငါတို့ကရွှေစားငွေစားဆွဲပြီးတော့တောင်းနေနော်ဆွဲပြီးတော့မင်းတို့အိမ်ရှိမှာမျက်နှာငယ်လေးနဲ့လာဝယ်စားရမှာလားတို့ဘက်ကလည်းပဲတစ်ချိန်တော့အောင်ရင်သွင်းလိုက်တာနဲ့စဘာတွေပွင့်ပြူဖြစ်မှာအဲ့တော့မင်းတို့ဘက်ကမြည်လိုက်တဲ့ပိတ်ပြီးတို့ဘက်ရည်သွင်းမယ်အဲ့ဒါလို့ရည်လူကြတာပါလူကြတာလေအဲ့ဒါလို့ ਨੇ စကားစကားပြောပါများတော့အမှားပါတယ်ဆိုတာမရှိဘူးလားဆင်းတက်ပြီးတော့မှမာနာလေးတွေပါတာမင်းတို့ကမင်းတို့အမျိုးကြီးကိုခါတယ်ပြီးပြီးတော့မင်းတို့ကစကားပြောနေတယ်မင်းတို့ตากีမျိုးတွေဆိုတာကပိလဝတ္ထုမျိုးတွေဆိုတာမောင်နှမရှင်အိမ်တော်ပြုထားတာခွေတိရိစ္ဆာန်မျိုးတွေဟောအမျိုးကြီးကြိုက်ပြီးတော့ပြောတော့တာနာပြီပေါ့ကို့ထိကြိုက်ပြောတော့သူ့လည်းဟာမင်းတို့ကိုလီယာမျိုးတွေဆိုတာအနုမျိုးတွေအဲ့ဒီကနေတဆင့်ပြေကျေသွားလိုက်တာခါတဲ့အမတ်ကြီးရှိရောက်ဘယင်းစီရောက်အိုးမင်းတို့တိရစ္ဆာန်မျိုးဆိုတဲ့အစွမ်းမင်းတို့သိကြသေးတာပေါ့ကွာဟိုဘက်ကလည်းအနူမျိုးအစွမ်းသိကြသေးတာပေါ့ကွာဆိုပြီးတော့အဲ့မှာစစ်ခင်းတော့မလို့ဘယ်မှာလဲဆိုရင်မြစ်ဆုံပါအဲ့မှာတော့ပမာပြာမြစ်ဆုံပြောတာပေါ့စာထဲကမြစ်ဆုံပြောတာနော်အဲ့ဒီမြစ်ဆုံနှစ်ခုမှာအဲ့ဒါကိုမြတ်စွာဘုရားကသိတော်မူတဲ့အတွေ့ငါဘုရားကုမကေမဖြစ်မှာဆိုပြီးတော့ကိုယ်တိုင်ကြွလာပါလို့နေကြတာလေတပြို့တို့ပျော်ပွဲစားအပျော်အပါထွက်လာကြတာမဟုတ်ပါဘူးခရားရေလူဖို့စစ်ခင်းမလို့ပါခရားဆိုတော့မှမင်းတို့ရေကဘလောက်တန်လဲဘာမှအဖို့မတန်ပါဘူးမင်းတို့မျိုးအမျိုးတွေကဘယင်မျိုးဆိုတာဘလောက်တန်လဲအဖို့များစွာထိုက်တန်ပါတယ်ဗျာအိုးအဖို့များစွာထိုက်တန်တဲ့အမျိုးကိုဘာမဟုတ်တဲ့ရေအတွက်နဲ့ဘာလို့ဖြစ်စည်းခြင်းရတာလဲမြတ်စွာဘုရားဟောလိုက်တဲ့တဲ့သဘောပေါက်သွားတယ်အဲ့ဒီခါမှာတာကီမျိုးတွေကကပိလဝုထုမျိုးတွေဟာဟုတ်သားပဲတို့အမျိုးတစ်လောက်ကြီးမြတ်တာကြီးကိုဘာမဟုတ်တဲ့ရေအတွက်နဲ့အသက်သက်ဆရာလာတော်ပြီးတော်ပြီးကိုလီယာမျိုးတွေကတို့တက်ချင်တက်ပါစီလှုပ်ချင်ရလှုပ်ပါစီတို့ပြန်မလှုပ်တော့ဘူးတိခတ်မယ်ဟောဟိုဘက်ကကိုလီယာလည်းငါတို့လည်းတိခတ်မယ်အဲ့တလို့နဲ့မြတ်စွာဘုရားကသူတို့ရဲ့ယံငိမ့်ချောင်းနေဆက်ဟောတယ်နော်ဒါအကျံမြင့်နဲ့အများစုကသိပြီးသားပန္နနာဆာအဲ့မှာဝဲဝံနဲ့ကြိုပင်ဆောင်နဲ့ရန်နေဖြစ်ကြပြီးတော့နှစ်ကောင်လုံးပျက်စီးတဲ့အကြောင်းนี่မြတ်စွာဘုရားကဟောတယ်နောက်တစ်ခါအလုံးကြားဘူးတာပဲယုံလေးမြေပြိုရင်ဘလို့များနေပါမလဲတွေးနေတဲ့အချိန်အုတ်ရှိပင်အောက်ကယုံလေးထမ်းမင်ပူပူလေးပေါ်အုတ်ရှိသီးကြွေကြတော့မြေပြိုပြီးဆိုပြီးထွက်ပြေးတဲ့ယုံလေးမရှိဘူးလားเออตูปี้တော့ဘာညာမသူจันได้หลุดได้ပြီဘာလို့ပြေးတာလဲမြေပြိုပြီးမေးပနေနဲ့ပြေးတာပြေးဘာဖြစ်လို့တော့မေးပနေနဲ့ပြေးတာပြေးဆိုတတော်တော်ပြေးလိုက်တာဒုက္ခတွေရောက်သေးချေရအဲ့ဒါဘုရားအောင်ရှင်သေးဟောက်ပြီးတော့มาအကြောင်းရင်းရှာလိုက်တဲ့အခါကျတော့มาဘာသွားတွေ့တယ်လေဥရှိတိကြွေကြတာမြေပြိုလာလားဥရှိတိကြွေကြတာလားဒါရမလို့တစ်ခါတည်းရန်ကြလို့ရှိအရင်အမြင့်ကိုမစီစစ်ဖက်နဲ့ထင်ရမြင်ရပြောဆိုလောက်ကင်တာဟာလည်းပဲပျက်စီးခြင်းအကြောင်းမပါဘူးလားမှန်ပါဗျာဘုန်းကြီးတို့ဒီကိလေသာအတွေးအကြံဝိတ္တတွေခေါ်တာပေါ့ကိလေသာအတွေးအကြံဝိတ္တတွေဖြစ်တဲ့အခါမှာဘယ်လိုပယ်တတ်ရမလဲဆိုတဲ့အဲ့ဒီပယ်တတ်ကြောင်းတရား6ပါးတွေဟောထားတဲ့ထဲမှာအဲ့ဒါပါတယ်အစာထိုးကူအပြည့်ရှုမေ့မှုကြောင်းရင်ရှာအံကျိတ်ဖြီတိုးဝိတ္တဆိုပေချိုးလွန်ချမ်းသာ
အဆိုးဖြစ်တဲ့ဝိတက်တွေကာမဝိတက်ပဲဖြစ်ဖြာပါတာဝိတက်ဝိညာဉ်သာဝိတက်အဆိုးဝိတက်တွေဖြစ်လာပြီဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့မှာအစာထိုးကုတယ်အစာထိုးတာအပြစ်ရှိဦးတယ်မေ့မှုတယ်ကြောင်းရင်းရှာအကြောင်းရင်းကိုရှာရမယ်ဆိုတဲ့ဟာလေးပါတယ်အခုကြည့်မြေပြိုတာလားအုတ်ရှိတိချွေကြတာလားမေ့တဲ့အခါမှာလဲဘာမှအဖြစ်မပေးနိုင်ဘူးပြေးတာပြေးလို့လားမေးပနေနဲ့ပြေးတာပြေးပြေးတာပြေးဆိုတော့ပြေးတဲ့လူကပြေးလဲတဲ့လူကလဲငါဖိတဲ့လူကဖိပြေးတဲ့လူကပြေးနင်းတဲ့လူကနင်းသေးတဲ့လူကသေးဒါမှမဟုတ်တခါတည်းအကြောင်းရင်းကိုမသိဘဲနဲ့အပြစ်အပြီးစလွယ်အပြစ်မပြောမိဘူးရောမလို့ဘူးလားချီမွန်းလွန်ခဲ့မသွားအောင်အချီမွန်းမမမြန်အောင်လဲထိဖို့မလို့ဘူးလားအများပြေဘုန်းကြီးတို့တူတွေကကြားလိုက်ပြီဆိုရင်ခံစားပလိုက်တာခံစားပြီးတဲ့ဆိုရင်အပြစ်ကတစ်ခါကအလွယ်တူထွက်သွားတာဒါဘုန်းကြီးတို့လည်းတတိထားခဲ့ရတတိမထားရင်တစ်ခါပြန်ကြီးခဲ့တဲ့ဆရာတော်ကြီးတို့တော့မှပြင်းမာမိတတ်တယ်မှန်ရလားမှန်ပါဘူးဘယ်လိုပြောမလဲဆိုတော့ပုထုရှင်ကပြောရလို့ရှိရင်မကောင်းတာကိုဒါလက်ဆွဲခေါ်နေရတာကောင်းတာဆိုလက်ဆွဲခေါ်ကြလူသေးလားမှန်ပါဘူးအမလီပေါ့လိုက်တဲ့ဖြင်ဖြင်ကပေါ့သလားမေးမနေနဲ့နှစ်ခါမခေါ်ရဘူးနှစ်ခါမတိုင်မရဘူးမကောင်းတာဆိုရင်စိတ်ကအလိုကျပါမနေဘူးလားအဲရမလို့အဲ့ဒီအကြောင်းရင်းရှာတာလေးပါတယ်နောက်တစ်ခုမြတ်စွာဘုရားဗာဆက်ဟောလိုက်တယ်ဘုန်းကြီးတို့လက်တုကိကဆက်ဆိုတာနှံပြီးဆုံးနှဲ့ငယ်လေးပါနဲ့လေအဲ့ဒီနှံပြီးဆုံးနှဲ့ငယ်လေးကဟိုဆင်သွားတဲ့လမ်းမှာသူ့ရဲ့ဥလေးဥထားတာအဲ့မှာအကောင်လေးတွေပေါက်အတောင်ပံလေးတွေကအာမရှိသေးတော့မပြန်နေသေးတဲ့အချိန်အဲ့မှာဘုရားအလောင်းကလည်းဆင်မျိုးမှဖြစ်တာဆင်အုပ်လက်ကြီးလာတဲ့ခါကျတော့ဟာငါသားတွေတော့ငါသမီးတွေတော့ဆင်နင်းလို့သေတော့ပါပဲဒီဆင်ကြီးတန်သွားတောင်းပန်မှပဲဆိုပြီးတော့သူ့ဆင်လေးသူ့အသားလေးတွေနှံပြီးစုပ်ကလေးတွေကိုမနှင်းပါနဲ့တနာပါအာမရှိပါဘူးအားငယ်ပါတယ်နော်အားမဲ့သူတွေပါဆိုတော့ဘုရားအလောင်းဆင်မရအေးငါတို့မနှင်းဘူးနင်းကလေးတွေဒုက္ခမရောက်ငါကာကွယ်ဆောင်ရှောက်မယ်ဆိုပြီးတော့ तू ကအပေါ်ကနေပြီးတော့ဆင်ကြီးကကာကွယ်ပေးထားပြီးတော့ကျန်တဲ့ဆင်တွေထွက်သွားတာအဲ့ချိန်ကမှဒေဝတာအလောင်းဖြစ်တဲ့ဆင်ကတကောင်လေးနဲ့နောက်ကလိုက်တာအေးနောက်မှဆင်တကောင်တော့ကျန်သေးတယ် तू ကတော့အပြောဆိုအပ်ခဲ့တယ်အဲ့ဒါသူ့လည်းနင်းတောင်းပန်ဖို့ဆိုတော့နံပီစုပ်ကလေးကဒေဝတာအလောင်းဖြစ်တဲ့ဆင်ကိုတောင်းပန်တခါတည်းကျတော့သနာတက်တဲ့ကရုဏာရှိတဲ့ပုဂ္ဂိုလ်အတွက်ကတော့ကရုဏာဖြစ်လွယ်သလောက်ကရုဏာခေါင်းပါတဲ့ပုဂ္ဂိုလ်ကျတော့အားနေရင်ပို့ပြီးတော့ဖိတတ်တဲ့သဘာဝရှိတယ်။မှန်ရဲ့လား။မှန်ပါဗျာ။ဟိုမှာသွားပြီးတော့တောင်းလဲတောင်းမှရောအာမေနင့်စကားငါနားထောင်စရာလိုလို့လားတဲ့။ဘာလဲဆိုတော့အထင်သေးတာ။ဘာလို့လဲလဲ။အဲ့ဒါသတိထား။မေတ္တာသုံးရဲ့နောင်နာမှာဗာလေးပါလေနပရောပရဏိကုဘေဒနာတိမင်းကြီးသာကတ္တစီနံကံစီဆိုတာမရှိဘူးလားအထင်သေးခြင်းချင်းချင်းအဲ့ဒီဇတ်တော်ကအဲ့ဒီအထင်သေးလို့ဒုက္ခဖြစ်တာကိုတွေ့တော့ဘာလို့တလဲနင်းလို့အကောင်လို့တဲ့ငါကတကောင်တည်းမဟုတ်ဘူးတဲ့နော်သိမ့်ချီပြီးတော့လာရင်တော့မှငါက6ထောင်းနဲ့နင်းတားလိုက်မှာ6ထောင်းနဲ့ထုံးတော့နှချောင်းနင်းကြမလို့တချောင်းနဲ့အဲ့ဒီတချောင်းကလည်းညာဘက်ချောင်းနဲ့တော့နင်းကြမလို့ဘယ်ဘက်ချောင်းနဲ့နင်းပတ်လဲ။ तू ဟာအာကြီးတာဟိုဆင်းတဲ့နံပြီဆုပ်ရှင်လို့ရလား။ဘလို့ပဲရှင်လို့မရဘူး။နှာတစ်ချက်မှုတ်တယ်နဲ့လွန့်သွားမယ်ဟာ။ဆင်းနင်းကြတော့မလို့လေလေမှုတ်လိုက်တာတေးမယ်ဟာ။အဲ့ဒါလိုဗဇက်ကတည်းပြောယုံအနိုင်ထက်ပြောယုံနေမကဘူး။ပြောသေးတယ်နင်ကငါဘာပြန်လုံနိုင်မှာမို့လို့လေ။နေလို့အကောင်တကောင်မပြောနဲ့သိမ့်ချီလာလဲငါကတစ်ချက်နေမဲ့ရှိတယ်အဲ့တော့ဘာတတ်နေမှာလဲနှံပြီးစုပ်ကလေးဟာသူ့သားတွေသူ့သမီးတွေဟိုကဆင်ကနင်းသွားတယ်ဗျာနင်းရုံမကဘူးရင်းရင်းပြောတော့သေးကိုပေါက်ချလိုက်တယ်ဘလောက်များမထီမဲ့ပြေလို့သေးပေါက်ချလိုက်တော့အဲ့မှာဟိုနှံပြီးစုပ်ငှက်ငယ်အသေးလေးတွေမျောသွားတယ်ဗျာအဲ့ဒီဆင်ကျင်ငယ်ရင်းနဲ့မျောသွားတယ်ဒါတင်လားမကသေးဘူးတော့ကြည်ထားတော့ပါစကနေတော့အောင်ပွဲခံပြီးတော့မှတဟီဟီတဲနဲ့ဆင်းရက်ထွက်သွားအဲ့မှာနံပြီးစုပ်ကပြောလာအ
ေးတဲ့အသင်စင်ကြီးတဲ့အသင်ကိုချိန်တော့ဖြင့်အောင်ပွဲခံအတန်သိပြီးတော့ထွက်တော့ပါရပါတယ်ရပါတယ်တဲ့နှစ်ရက်သုံးရက်နေရင်ငါအစွမ်းသိစေရမယ်တဲ့လောကမှာကိုအားခေါ်တဲ့အားဟာနေရာတိုင်းကိစ္စမပြီးနိုင်ပါဘူးတဲ့ကိုအားဒီနေရာတိုင်းကိစ္စမပြီးနိုင်ဘူးတဲ့ညံအားကအရေးကြီးတယ်။ဘာအားအရေးကြီးလဲ။ဒါပဲ။ဥပေတမင်းနဲ့တရိษံနဲ့တရိษံညံဆိုတာမရှိဘူးလား။ရှိတယ်အခုကြည့်။အဲ့ဒါလို့ဆင်အားထွက်သွားတယ်။ဟိုကဟိုပြင်းအောင်ပြင်းသေးတယ်ပေါ့လေ။နှံပြီးစုတော့ကတော့ပြင်းအောင်ပြင်းသေးတယ်ဆိုထွက်သွားတာ။ဘာလုပ်တလဲ။ဥပေတမင်းနဲ့နီလန်းရှာ။အရင်ဆုံးကြီးကန်းနဲ့သွားမိတ်ဆွေဖွဲ့။ဟာနဲ့ဖွဲ့။မေးဆွေဖွဲ့တဲ့အခါရိုးရိုးမဟုတ်ဘူးကြီးကန်းကိုခစားတာဘာလို့လဲလဲအေးသွားပြီးတော့ခစားတော့ကြီးကန်းသဘောကျတော့ဟဲ့နှံပြီးစုပ်ကလေးငါထံခစားတင်းဘာလို့ကျင်လို့လဲတခြားတော့ဘလို့ကျင်ပါဘူးဘာကြီးကြီးကန်းရဲ့အမေကြီးကန်းဆိုတော့ဘာကြီးတော့ခေါ်မှာဖြစ်ပါနော်ဘာကြီးရဲ့ဆင်ကြီးကိုကျွန်တော်ဒီလိုဖြစ်ထားတဲ့ဇလန်းရှိလို့မလို့အဲ့ဒီအခွင့်သာလို့ရှိရင်ဆင်ကြီးရဲ့မျက်စိကိုဖောက်ပေးစမ်းပါစင်မျက်စိကိုဖောက်ဖို့ဘုသူ့ဘာအကူညီတော့လဲ။ဟာရတယ်ငါဆောင်ရွက်ပေးမယ်။အဲ့ဒီရနေတဲ့ခါဘာလို့ယင်မမဲရိုင်းဆိုတာပြောရလို့ရှင်ယင်မဲကြီးတွေမရှိဘူးလား။အာယင်မဲကြီးတွေခါနိုင်ပြီးစုတ်ကသွားတော့ယင်မဲကြီးကသဘောကျ။ဟဲ့နင်ဘာလို့ကျင်လို့လဲ။တခြားမဟုတ်ဘူး။အဲ့ဒီဆင်မျက်စိတခါတည်းကန့်သွားတဲ့ခါကျလို့ရှင်မြ мян သွားနာပြီးတော့မှဥတွေယင်မိုင်းဥတွေမြ мян ဥပေစမ်းမှာဒါမှလောက်တယ်ဘို့။မနမနရတယ်ငါလုပ်ပေးမယ်အဲ့ဒီရနေနောက်တစ်ခါဘာလို့ဆိုဖားထန်သွားတယ်ဖားထန်သွားအခုညီတော်ဘာလုပ်ပေးရမလဲဆိုတခြားမဟုတ်ပါဘူးအဲ့ဒီဆင်ကြီးမျက်စိကန့်ပြီးတော့เนาะရေစားတဲ့အခါမှာရေရှာတဲ့အခါမှာအသင်ကတောင်ပေါ်သွားပြီးတော့မှအော်ပေးသွားပါအုံအံအုံအံတောင်ပေါ်တဲ့ဆင်တော်ပေါ်လိုက်အဲ့ဒီဆင်တောင်ပေါ်ရောက်တဲ့အချိန်မှာနည်းနည်းလေးခက်မြန်မြန်ခုန်ပြီးတော့မှတောင်ဆောင်လေးနာကသွားပြီးတော့အုံအံအုံအံလုပ်ပေးစမ်းပါရတယ်လုပ်ပေးမယ်ကဲသူအတူကြည်တော့နှံပြီးစုပ်ဆိုတာပြောလို့ရှင်ဟိုတခါချက်တော့မရှိဘူးလေ။ဒါတော့သားပြောသူလို့ဆိုတခါချက်တော့မရှိဘူး။ဒါပဲလို့သူ့မှာဥပယ်နီလန်းနေကဲမရှိဘူးလား။မရှိပါဘူး။သူ့မနိုင်ဘူးနိုင်တဲ့လူမရှာဘူးလား။ဟောအဲ့ဒါလို့ ਨੇ အခွင့်သာလဲလာရောကြည်ကန်းကဘာလုပ်လိုက်လဲ။မျက်စိဖောက်လိုက်တယ်။ဟာမျက်စိဖောက်ပြီးတော့ယင်အတခါတည်းသူကဥလိုက်တယ်။ဥလိုက်တော့တခါတည်းလောက်နေတဲ့တယ်။အဲ့ဒီချိန်မှာယင်ဟိုမှာရေစားနေရေစားတော့ရေရှားတယ်ဖာတောင်ပေါ်သွားပြီးအုံအောင်အောင်လို့တော့ခါတဲ့စီးခက်ကတည့်ရတယ်ကြိုးစားပန်းစားအေးအဲ့ချိန်မှာတခါဟိုတောင်ပေါ်ဆောင်းတော့ဘာချာလဲပြုတ်ချာသေးရောဆိုလိုတာကလောကမှာအထင်သေးလို့ပျက်စီးသွားတာတနည်းပြောရင်မာနကြီးလို့ပျက်စီးတာဘာဖြစ်လို့ပျက်စီးရလဲပြောမယ်ဆိုရင်အကြောင်းတရားတွေကတော့အများကြီးပဲဒါကြောင့်မလို့ဘုန်းကြီးတို့တူတူဘာလို့ရမလဲအထင်မသေးပါနဲ့ဟိုတနေ့ကထိုင်းမှာဖြစ်သွားတဲ့ဥစ္စာကြားလိုက်တယ်မလားအဲသူ့ရဲ့တိုင်ရင်မှုနဲ့တိုင်ရင်မှုကတော့ကနေပြီးတော့ဝေးကြီးကိစ္စမှာမတရားလှုပ်ထားလို့ဆိုပြီးတော့မှအဲ့ဒီထိုင်းဆယ်သားကတိုင်ရင်မှုကတော့တိုင်ရင်မှုရဲ့တိုင်ရင်မှုရောသူ့ရောက်ခမာရီရောပြစ်သက်အာနောက်ဆုံးတစ်ခါတည်းလူ20ကျော်လောက်လားမသိဘူးတည်သွားတာဆိုမရှိဘူးလားအဲ့ဒါပါလေဘုန်းကြီးတို့မဟာကဏ္ဍဆက်ဆိုတာရှိတယ်အားလုံးကြားဘူးတဲ့တရားမင်းစောင့်တဲ့သာသနာတရားသာသနာဆိုတဲ့အထက်မှာပါတယ်။ဘာပါတယ်လဲမာတလိကိုခွင့်နဲ့ကြည့်အောင်ဆောင်ပြီးတော့မှလူတွေကိုဟောင်းတဲ့အထက်မှာဒီခွင့်နဲ့ကြည့်ရဘာဖြစ်လို့ဟောင်းနေရလဲဆိုစားကျင်လို့တဲ့။ဘာစားကျင်တာလဲတွေ့ရလူစားကျင်တာလားမဟုတ်ဘူး။ယန္တူသားကိုစားကျင်တာ။ဘုရုသားစားကျင်တာလဲ။ယန္တူဆိုတာဘုသူတွေလဲအဲ့ဒီထက်မှာဘုန်းကြီးကစားခွင့်နဲ့ကြည့်ယန္တူဘုန်းကြီးကစားဘုန်းကြီးတွေရောပုံသားတွေရောလူတွေရောအများကြီးပဲဘာဖြစ်လို့စားကျင်တာလဲလူရဲ့အနှစ်ချုပ်နှလုံးပဲပါတယ်အဓမ္မာပိဒတာတဲ့မတရားလုပ်ရတာကိုနှစ်ချိုက်နေကြတဲ့ပုဂ္ဂိုလ်တွေဘာလို့တောင်နှစ်ချိုက်တာလဲမတရားလုပ်တာကိုနှစ်ချိုက်နေတဲ့ပုဂ္ဂိုလ်တွေလောကမရှိဘူးလားနောက်တစ်ခါဝိတမစာရိနောဝိတမစာရိဆိုတာလောကလူတွေလောဘကြီးတဲ့အခါဝိတမလောဘလို့ပြောတာမရှိဘူးလားမင်းကြီးမမြတ်เนาะခုပြောသလိုအနိုင်ကျင့်နေတဲ့ဟာမျိုးတွေအဲ့ဒါမျိုးတွေပေါ်လာပြီဆိုရင်တရားပြက်တယ်လို့ခေါ်တယ်
တရားပြက်တာကိုပဲလောကပြည့်စည်တယ်လို့ခေါ်တာရေမြေတောတောင်ပြည့်စည်တယ်ဆိုတာကတရားပြက်လို့လိုက်ပြက်တာအဓိကလောကကြီးပြည့်စည်တယ်ဆိုတာအဲ့မှာလဲပါတယ်နတ်တိလောကောနတ်တိတော့လောကကြီးပြည့်စည်တယ်ဆိုတာလူတွေပြည့်စည်သွားတာမဟုတ်ဘူးတိဘေတောတောင်တွေပြည့်စည်သွားတာမဟုတ်အဓိကဘာပြည့်စည်သွားတာလဲတရားပြက်တာဘာပြည့်စည်တာလဲအေးဘုန်းကြီးတို့အဲ့ဒီဇတ်တော်မှာနော်လူကြီးကဆိုတဲ့ဇတ်တော်မှာစင်ကြီးပြည့်စည်သွားတာဟာအဲ့ဒီအခြေခံအကြောင်းတရားတွေပဲအဲ့ဒါလို့လည်းမြတ်စွာဘုရားကအဲ့မှာဇတ်တော်50နဲ့အတ္တထဏသုတ်တွေဟောလိုက်တော့တန်ဃာတော်အေးခုနကောလီယာနဲ့ကပိလဝတ္ထုလေသမားတွေရောအဲ့ဒီမင်းတွေရောဘာတွေရောအခုလုံးသဘောကျကျင်နေပြီတော့မှဘုရားကျေးဇူးကြီးတယ်ဆိုပြီးတော့တပတ်တပတ်ကိုအမျိုးသားမင်းသား250စီလှူတယ်ဘယ်လောက်စီလှူလဲနှစ်ဖက်ပေါင်းတော့500အဲ့ဒါဘာအတွက်လဲမနေ့ကလည်းဘုန်းကြီးပြောခဲ့ပါတယ်ဘုရားဟောတဲ့တရားကိုကြည်ညိုလို့ဘုရားကမကြွလိုက်တော့ဒုက္ခချင်းဆိုသိတော့ပြီအာလုံးဒုက္ခရောက်ကုန်တော့ပြီဘုရားကျေးဇူးကြောင့်တို့အာလုံးငြင်းငြင်းချမ်းဖြစ်သွားတာဆိုတော့ဘုရားကိုဓမ္မပူဇာအနေနဲ့မင်းသား900ထုလိုက်တာဓမ္မပူဇာဘယ်လောက်လုပ်လဲကဲဘူဘင်းကဒီနေ့ဓမ္မပူဇာဘယ်နှယောက်ထုပါလဲဟုတ်တယ်လေဘုန်းကြီးတွေနဲတယ်နဲတယ်နဲအမလီဘုန်းကြီးတွေယော့သွားပြီဖေယော့သွားပြီယော့သွားအရန်တခါကြီးတွေတခါမကြီးတွေလာကြလေကြောင်းယော့တယ်ယော့တယ်ဆိုပြီးတော့ကိုယ့်အရန်တခါကြီးတော့ဟလာနော်ပုတ်ခိုင်းထားရင်တော့မကြိုက်သေးဘူးနော်ကိုသားတွေကိုယ့်အရန်တခါကြီးတွေကိုဦးလေးတွေကိုနော်ဘာကြီးတွေဘာလို့ရမလဲသာသနာကိုအခုပြောသလိုပဲတကယ်ကိုနော်ပူဇော်ခြင်းလာပြီဆိုရင်ရောက်လာမှာပါနော်အခုစားကဓမ္မပူဇာဓမ္မပူဇာဆိုဘာနဲ့ပဲများလဲနဝကမ္မနဲ့ပဲဓမ္မပူဇာအဲ့တော့ဓမ္မပူဇာတဲ့မှာအဲ့ဒါလို့မြင်သားတွေပူဇော်မှမဟုတ်ပါဘူးဟောဒီတူဝတ္တကတုံးထဲမှာပါပါတယ်နောက်ဆုံးညဆော်ဘုရားကိုဘာနဲ့ပူဇော်ရမလဲဓမ္မနဲ့ပူဇော်ရမှာဘာနဲ့ပူဇော်ရမလဲအဲ့ဒါကတော့တကယ်ကိုယ့်အတွက်ဒါအသေးချာဆုံးပေါ့ဘာဖြစ်လို့ခုနပုဂ္ဂလနဲ့ပူဇော်ခိုင်းတာလဲဆိုရင်သာသနာကနှစ်ခုရှိတယ်အစ္ဆတသာသနာနဲ့ဗဟိတသာသနာဘာနဲ့ပါလဲအစ္ဆတသာသနာအတွက်ကတော့ကိုတရားကျင့်နေပြီးသွားပြီရတယ်ဘာမှမဖြစ်ဘူးဗဟိတသာသနာတည်ဖို့ကြတော့ကိုတရားကျင့်ရုံနဲ့ရလားဟောရမယ်ပြောရမယ်လှူရမယ်တန်းရမယ်ဒါကြောင့်မလို့သာသနာမှာဘာရှိသလဲအနာတပိန်တတိကြီးဆိုတာမရှိဘူးလားမရှိပါဘူးခင်ဗျာမြေကြီးကိုရွှေပြားတွေငွေပြားတွေခင့်ပြီးတော့မှဟိုငွေပြားချင်းထိပြီးတော့မှမြေကြီးဟိုဇေတုံအကြောင်းတော့ဝဲတယ်ဆိုတော့မပါဘူးလားအဲ့မှာကွက်လက်ကလေးတစ်ခုကြံနေတယ်ကြံနေတယ်ဆိုတာကတည်လာတဲ့ရွှေပြားငွေပြားကကုန်သွားလို့သွားယူခိုက်တာအဲ့ဒီခါမှာဇေတမင်းသားဆိုတာရှိတကယ်တော့ဇေတုံအကြောင်းရဲ့ပိုင်ရှင်ပေါ့မြေကြီးမူလပိုင်ရှင်ကဟာဒီအနာတပင်တည်းဆိုတဲ့ပုဂ္ဂိုလ်တွေတလုံးဒီမြေကြီးကိုဝေပြားချင်းထိခဲ့ပြီးတော့မှလှူတယ်ယဟန်ဂေါတမကိုလှူတယ်ကြီးတော့ဒီပုဂ္ဂိုလ်ယူနေလို့တော့မဟုတ်တော့ဘူးဧကနာထူးခြားမှုရှိလို့ဒါလည်းတူတူတာဖြစ်မယ်အကျိုးရှိလို့ဒါဖြစ်မယ်အဲ့တော့ငါလည်းပဲအလှပအောင်မှာပဲဆိုတဲ့စိတ်ပေါ်လာပြီးတော့မှဟဲ့အနာတပင်အဲ့နေရာတော့မခင်းတော့နဲ့ငါအလှပဲထားလိုက်ငါအလှပဲထားလိုက်ငါပေးလှူငါပေးလှူဆိုတော့ဒါတော့ပြန်စဉ်းစားရတယ်မတက်နိုင်လို့မဟုတ်ဘူးတော့တက်နိုင်တယ်เนาะအဲ့ဒါလေးသတိပေးကြင်တာဘာကြောင့်လို့ဘုန်းကြီးတို့တွေကတခါတည်းရန်တူရီတူရီဆိုတဲ့ဟာလေးကိုအမြဲတမ်းအစွဲရှိတယ်လာမရောနဲ့တို့တူရီဆိုတာမရှိဘူးလားအဲအိုးရောမခံအဲ့ဒီမှာအနာတပိယဩဇေတမင်းသားတူလှူမဲ့နေရာလေးကမများဘူးဒါပေမဲ့လို့တရာတရားဖြစ်သွားပြီငါလူတော်ကိုကြည့်ပြီးတော့သူတရားတရားဖြစ်သွားပြီဒီလိုတရားတရားရှိတယ်အမျိုးလဲကောင်းတယ်ဥစ္စာလဲကြွယ်ဝတယ်တကူအာနာဥစ္စာရှိတဲ့ပုဂ္ဂိုလ်တယောက်သာသနာကိုကြီးညိုသွားပြီဆိုရင်ဗုဒ္ဓမြတ်စွာသာသနာတော်ကြီးဓိတဲ့အရှိခံတည်တံ့ပြန်ပွားကြောင်ဖြစ်လိမ့်မယ်သာသနာအတွက်လဲအကျိုးများမယ်သူ့အတွက်လဲအကျိုးများမယ်ကဲငါပေးလှူလိုက်မယ်ဆိုပြီးတော့မှပေးလှူလိုက်တာဒါရင်လားမဟုတ်ဘူးအားလုံးကြားဘူးတဲ့အနာတပိသတိရဲ့တငယ်ချင်းဖယားနဲ့တန်ဃာတွေကြိုတဲ့အခါမှာလာကြိုတဲ့ပုဂ္ဂိုလ်လေးရောစမင်းသား
ဘာသူလဲဘာဖြစ်လို့လာကြိုတာလဲသူကတော့အရှင်ရမသိတော့ချီးမွမ်းတာဟိုကဘယ်ဟုတ်မလဲဒံတက်မှာကြောက်လို့လာကြိုတာတရားတရားနဲ့ကြိုတာလားဘယားတရားနဲ့ကြိုတာလားဆိုတော့ဘယားတရားနဲ့ကြိုတော့မှစိတ်မကောင်းကွာငါတော့ချီးမွမ်းလိုက်တာသူကတော့ဘေးကြောက်လို့တဲ့ဒံတက်မှာကြောက်လို့အဲ့ဒါမြတ်စွာဘုရားကိုရှောက်တာမြတ်စွာဘုရားရောစသည်တရားတရားရှိပါတယ်ဘုရားစိတ်ကောင်းရှိပါတယ်ဘုရားပညာလဲတက်တယ်ဥစ္စာလဲပေါ်တယ်အတကိုးအရှိန်ဝါလဲရှိတယ်အဲ့ဒီရောစားလို့လူပုဂ္ဂိုလ်မျိုးသာသနာရောက်လာမယ်ဆိုရင်သူ့အတွက်လဲအကျိုးများသာသနာအတွက်လဲတိုးပွားကျိုးများနိုင်ပါလေဖုရားရောစားဤသာသနာကြီးကျိုးအောင်ဆောင်ရွက်ပေးတော်မူပါဖုရားစေတအနန္တလွယ်ပါလေကွယ်ဆိုတော့မေတ္တာပွားလိုက်တာဟောရောစားဤအမေပြောက်တဲ့သားငယ်လေးလို့ဖုရားထံရောက်ပြီးတော့သာသနာကြီးကျိုးသွားတာဘယ်လောက်ထိကြီးကျိုးသွားလဲမြတ်စွာဘုရားဒီနေ့အစားပြီးတော့တပည့်တော်ဆွမဲ့စားတော်ဖုရားကဲကြည်တယ်ဘုရုဆွမ်းစားခဲ့တပည့်တော်ဆွမ်းမယ်စားတော်ဖရားတခြားဆွမ်းနေမစားတော်နဲ့တပည့်တော်နေတဲ့ကြောက်ဆောက်တဲ့ကြောက်မယ်လူတော်ဖရားတပည့်တော်လူတဲ့သင်္ကန်းမယ်ဝတ်တော်ဖရားဆိုပြီးတော့သာသနာမှာအင်မတန်ကြီးကျိုးသွားတယ်။ဘာပြောကျင်တာလဲ။သာသနာပြန့်ပွားအောင်လုပ်တဲ့အခါမှာသူများကိုအခွင့်အရေးပေးဖို့လိုပါတယ်။မလိုဘူးလား။မလိုပါဘူး။တကူအရှိန်မှာဩစာအာဏာရှိတဲ့ပုဂ္ဂိုလ်တွေသာသနာကြီးကျိုးလာဖို့မလိုဘူးလား။မလိုပါဘူး။ဒါဆိုရင်ဘာလုပ်ရမလဲ။စီယုံရမယ်။ဘာလုပ်ရမလဲ။ကိုတယောက်တည်းအတွက်ကတော့ရတယ်သုပ္ပဗုဒ္ဓဆိုတဲ့တထောင်စားဘုရားလက်ထက်ကယောဂါကလည်းအနုသေးညညသူ့ယောဂါကုတ်ရဖဲ့ရတာနဲ့အတန်တင်းကြီးနဲ့ကျန်တဲ့နာအိမ်ရလူတွေအိတ်လို့မရသုပ္ပဗုဒ္ဓသူ့အတန်ကြားရင်နိုးနိုးနေလို့အဲ့ဒါသုပ္ပဗုဒ္ဓခေါ်အဲ့ဒီပုဂ္ဂိုလ်ဘာလုပ်လဲတထောင်စားတောက်စားမလို့သွားရင်းနဲ့ဘုရားတရားပွဲတွေ့ဝင်းနာလိုက်တာတရားတပွဲလုံးသူတယောက်ပဲတရားရဘုရားထံသွားလျှောက်ဒီခါမှာပါလို့ဆိုတရားမင်းကဝင်ပြီးတော့မှစမ်းတယ်တရားတကယ်ရှိမရှိစမ်းတာမင်းယောဂါတယ်မင်းမွဲတယ်ငါပြောတာလေခိုင်းတာလေမင်းပြောပြီးလို့ရှိရင်မင်းငါယောဂါလဲကုပေးမယ်ဥစ္စာလဲပေးမယ်ဖယားဖယားမဟုတ်ဘူးတရားတရားမဟုတ်တန်ခါမဟုတ်ဘူးပြောစမ်းပါဆိုပြီးတော့ပြောတဲ့ခါမှာသူကပြန်ပြောတယ်ငါတတိမင်းတရားဘာကောင်လဲညာကောင်လဲတော့ဟောက်ထုတ်လိုက်သေးတယ်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်တယ်ဘဝဟောင်းကအကုသိုလ်ကြောင့်ဘလူးမကနွားရောင်ဆောင်ပြီးတော့ဝိလေသုဘဗုဒ္ဓကြီးဘာဖြစ်သွားလဲကွဲလွန်သွားတယ်ကဲသုဘဗုဒ္ဓမကွဲလွန်သည်ထားပါဦးသူသည်တောင်စားယောဂာတဲ့သူကနေသာသနာဖြတ်ပြီးတော့ပြန့်အောင်ပြူအောင်လုပ်ဖို့ကွဲသူ့မှာလှူစရာပတ်စံရှိလားသူများကိုသွားစီယုံအောင်သူကယောဂာတဲ့ကြီးလေလွယ်ပါမလားဒါရမလို့သာသနာကိုတကယ်ကြည်ညိုတယ်ဆိုရင်သာသနာပြန့်စေခြင်းနဲ့ဆိုရင်ကိုတယောက်တည်းလှူဖို့တယ်မဟုတ်ဘူးများများပါအောင်စီယုံနိုင်မို့မလို့ဘူးလားဒါဘုန်းကြီးတို့ဒကာကြီးရှိမှမလို့ချီးမွမ်းတာမဟုတ်ဘူးเนาะဒကာကြီးဥတင်ရွှေတို့လိုတခြားတခြားပုဂ္ဂိုလ်တွေရတဲ့ရွာထဲမှာလည်းရှိနိုင်မယ်အခုကပရာဟိတစကားနဲ့အဲ့လိုပုဂ္ဂိုလ်တွေကလည်းလို့တယ်လို့လားမလို့ဘူးလားအေးထားလိုက်ပါတော့เนาะဘုန်းကြီးတို့အဲ့ဒီမှာမြတ်စွာဘုရားရဲ့ချီးမြှောက်မှုနဲ့ယဟန်တော်အပါ900ရတယ်ဓမ္မတို့သူတို့ကသားတွေမယားတွေရှိတာဆိုမပြောဘူးအဲ့ဒါမြတ်စွာဘုရားကဟိုးခုနာလာဆိုတဲ့အဲ့ဒီကိုခေါ်သွားအဲ့ဒီမှာမေးပြောဆိုသူတို့စိတ်တွေပျော်လာပျော်လာတဲ့ခါမှာမြတ်စွာဘုရားတရားဟောအဲ့ဒီမှာသောတာပန်ဖြစ်မြတ်စွာဘုရားမဟာဝန္တော်ပြန်လာတရားတွေကမ္မထန်တွေပေးလိုက်အဲ့ဒီယဟန်တွေတရားသွားအထုတ်ယဟန်နာတွေဖြစ်ဘုရားထံလာလျှောက်ချောက်ပဲဆိုပြီးလာတာဒါမလို့တယောက်နဲ့တပားနဲ့တပားကဟိုရှင်းရွံ့နာနေပဲကိုရဟန္တာဖြစ်ကြောင်ဘသူမှမသိစေချင်တာနဲ့မပြောဘဲနဲ့အဲ့မှာမြတ်စွာဘုရားကိုရှ िख ိုးပြီးတော့မှရဟန္တာအပါ900ထိုင်နေတဲ့အချိန်အဲ့ဒီအချိန်မှာမှဘသူရောက်လာလဲနတ်ပြမာတွေစัจ java လာတိုက်တောင်းကနတ်ပြမာတွေသူ့ထက်ကအလို့ရဲ့ဘုရားနဲ့တန်ကအပါ900ဖူးမယ်ဆိုပြီးတော့ရောက်လာကြတယ်ဒါမဟာသမယတို့ရွတ်တဲ့ပုဂ္ဂိုလ်တွေတွေ့မှာပေါ့မပါဘူးလားအေးအဲ့ဒီမှာဘသူတွေနောက်ကြတယ်လေသုတ္တဝါသဗြဟ္မာကြီး၄ယောက်နောက်ကြဘာဖြစ်လို့နောက်ကြနေတာလဲသမာဘတ်ဝင်စားနေလို့နောက်ကြသို့တော့သူတို့ရဲ့အကြံစီလေးကိုဒါဘုရင်တွေမရေရတယ်ပြောခဲ့တယ်ဒီနေ့ထပ်ပြောပါပြောရလို့ရှိရင်စัจ java လာတတိုင်းနေနဲ့ကာထားတာစัจ java လာကလည်းမိမိတို့သိသလို
အနန္တစัจ java လားရှိတယ်စัจ java လားဘယ်လောက်ရှိလဲအများကြီးရှိတာစัจ java လားအနန္တဆိုအနန္တရှိတာဘုန်းကြီးတို့ဒါဇာတိခေတ်နဲ့တတ်မှတ်ပဲဆိုစัจ java လားတိုက်တဲ့တောင်းပေါ့အဲ့တဲ့တောင်းကနေပြီးနတ်ပြမာကြီးရောက်လာရတာအဲ့တော့သုဒ္ဓဝါဒပြမာကြီးတယောက်ကအရှိဘယ်လိုခေါ်မလဲစัจ java လားတတိုင်းရဲ့ဟောနော်အဲ့ဒီမှာသူကနေတယ်နောက်တယောက်ကတောင်းအနောက်တယောက်ကအနောက်နောက်တယောက်ကမြောက်ဆိုလို့နေတဲ့အခါမှာအရင်ဆုံးအဲ့ဒီအရှိစัจ java လားတတိုင်းနှခမ်းမှာနေတဲ့သုဒ္ဓဝါဒပြမာကြီးအကျံစီရတော့၄ယောက်လို့အကျံစီတူတယ်ဘာတူတယ်လဲဒိုးနောက်ကြတယ်ဒါပေမဲ့လို့ဒိုးလာတာကိုအများသိအောင်တော့ငါတို့လုံးမဖြစ်မယ်နောက်ကြပါမယ်လို့အများသိဖို့လုံးမယ်နောက်တစ်ချက်ကတခါဒိုးသည်နောက်ကြတဲ့အတွက်ဖယားထံရောက်ဖို့ဆိုရင်တော့တို့နီလန်းကြံပြီးတော့ဖယားထံဖယားရှိရောက်တဲ့နီလန်းလဲငါတို့ကြံမှဖြစ်မယ်နှစ်ချက်နောက်ကြတာကိုအများသိစေချင်တာရဲ့နောက်ကြပါမယ်လို့ဖယားရှိရောက်ချင်တာရဲ့ဘယ်နှစ်ချက်အဲ့တော့ဘာယူသွားတယ်လောကထုံးစံပေါ့ပေကံခြင်းသည်အောင်မြင်ရဤလက်ဆောင်ဘာယူသွားလဲဟုတ်ပြီပြောလိုက်ပါတယ်လက်ဆောင်ဆိုတာလက်ခံလာအောင်ဆောင်သွားတာလက်ခံလက်ဆောင်ဆိုတာဘာလဲဒီခေတ်မှာလဲလက်ဆောင်ဆိုတာမပါဘူးလားအဲဒါအန္တရာယ်ကင်းချောင်းအောင်မြင်ချောင်းတရား၅ပါးထဲမှာလဲပါတယ်တိုင်မင်းပညာရှိစိစက်ပြီးပြီးလက်ဆောင်ကောင်းပရိယုအဆွေမျိုးဆက်၅ရက်ဘေးလွတ်အောင်မြင်ချောင်းအောင်မြင်ချောင်းတရား၅ပါးထဲမှာဇတ်တော်ထဲမှာဟောတာနံပါတ်၄ပညာရှိတဲ့တိုင်းပဲဆောင်ရွက်အမားနဲ့တဲ့အောင်မြင်မယ်စိတ်ဆက်ပြီးနံပါတ်၄ထိတ်တိုက်ရင်ဆိုင်တာဟာအန္တရာယ်များတယ်ချိုသားတဲ့ဇကားတွေနဲ့ပြည့်ပြည့်တဲ့နီလန်းနဲ့ဆောင်ရွက်နံပါတ်၃လက်ဆောင်လက်ဆောင်ဟာအောင်မြင်ကြောင်းတရားနံပါတ်၄ပရိယုတ်ပါမန္တန်ယုတ်ပါဒါလည်းအောင်မြင်ကြောင်းနံပါတ်၅ကတော့ဆွေမျိုးဆက်လိုက်ပါပါဆက်လိုက်တယ်လေအဲဒါအောင်မြင်ကြောင်းတရားဆိုတာရှိတယ်အခုလည်းပဲဘာလို့လိုက်လဲလက်ဆောင်ယူတာပါလက်ဆောင်လေစာထဲမှာပြောတယ်ဂါထာတဂါထာစီစီလာတယ်ပါရစီလာလေအေးအဲ့ဒီဂါထာတွေရဲ့လိုရင်းကတော့ဖြင့်ဘုရားနဲ့တန်ဃာတော်တွေကိုဒီမျိုးလိုလာဖူးပါတယ်ဘုရားဒါပါပဲမာသမယောဘောနာသမီးဆိုလို့ပါညာရှိအဲ့တော့အဲ့ဒီသူတို့လာတဲ့လမ်းကြောင်းကဘုရားလာတယ်ဆိုရင်ဗုဒ္ဓဝီထီလို့ခေါ်တယ်ဘုရားထံတိုက်ရိုက်သွားတဲ့လမ်းဘသူကမှလမ်းမှာကာစီတာစီလို့မရဘူးအခုဘုန်းကြီးတို့မြမပီရဲ့တရားဝဲတွေလို့ပေါ့ဟိုဘက်ဒီဘက်ပြိတ္တထားတယ်အလဲမှာပါထားလေအဲ့လမ်းဘာလမ်းလို့ခေါ်လဲရှောက်လမ်းလို့မခေါ်နဲ့ဓမ္မကတိကဝီထိဘာလို့ခေါ်လဲဓမ္မကတိကပဲရှောက်ရတာမလားကျန်တဲ့ပုဂ္ဂိုလ်တွေရှောက်တယ်ဆိုတာမတော်တဆဖြတ်ပေါအောင်တော့ပဲလားဒီထိတ်ကြီးအောင်သူလာလို့လေဓမ္မကတိကပဲလာတာအဲ့လိုပဲမြတ်စွာဘုရားသတင်းသုံးတဲ့အခါမှာဘုရားထံတိုက်ရိုက်လာတဲ့အလေလန်းရှိတယ်ဗုဒ္ဓဝီထိဘာလို့ခေါ်လဲဘုရားထံသွားတဲ့လမ်းဝီထိဆိုလမ်းအဲ့ဒီကနေပြီးတော့မှသုဒ္ဓဝါဒမြတ်မကြီးကလာလျှောက်ဟာနောက်ခါတဲ့ဟိုအစင်တဲ့ပေါ့လေ၄ယောက်အဲ့ဒါလာလျှောက်ပြီးတော့မှသူတို့ကနေရောက်တဲ့အကြောင်းပြောတာဒါဖြစ်ရင်မဟာသမယတုတ်ကိုမြတ်စွာဘုရားကဟောတဲ့အခါဒီတန်ဃာတွေဒီတန်ဃာအပါ900နတ်ပြမာတွေကလည်းရည်တွေ့လို့တော့မရဘူးဇာတဲ့ကပြောသလိုတာမီးဖျားတစ်ထောင်ပေါ်မှာနတ်ပြမာတွေအယောက်60လောက်နေရတယ်ဆိုအဲ့တော့ဘာဖြစ်လဲမြတ်စွာဘုရားကတန်ဃာတို့ဒီဟာတကောအဋ္ဌိပတ်ရှိနေတော့လဲတတိမပြုမစင်ခြင်းမသိနိုင်တဲ့အခါကျတော့စိတ်သားတို့တဲ့နတ်ပြမာပရိသတ်တွေအရေးတပေါင်းများစွာစီဝေးရောက်နေပြီဟောဒီပရိသတ်ကြီးဟာမဟာသမယကြီးကျယ်တဲ့သမယဆိုတာအစီဝေးကြီးကျယ်တဲ့အစီဝေးကြီးပဲဒါကြောင့်မလို့သူတို့ရဲ့နာမည်တွေကိုငါဖျားခေါ်တော့မယ်အားလုံးသိတဲ့အတိုင်းမဟာသမယတို့ဆိုတာနတ်ဒီပြမာဒီအတူရာဒီသူတို့ရဲ့နာမည်တွေကိုပါလို့အမျိုးအနွယ်လိုက်ဖျားကခေါ်တာဘာဖြစ်လို့ခေါ်တာလဲအဲ့ဒီပရိသတ်ကို၃မျိုးခွဲလို့ရတယ်အမြတ်စားရယ်အလတ်စားရယ်အညံ့စားရယ်ခွဲလို့မရဘူးလားအဲ့တော့ဘယ်လိုစဉ်းစားလဲအညံ့စားတွေအလတ်စားတွေစဉ်းစားတာပေါ့ဩနတ်ပြည်မှာပြိတ္တာဒီလောက်များတာမြတ်စွာဘုရားက
နှုတ်ဆက်လို့ရှိရင်တော့အမျက်စားကြီးတွေအကြီးစားကြီးတွေပဲမေတ္တခတကိုးကြီးတဲ့ပုဂ္ဂိုလ်ကြီးတွေပဲနှုတ်ဆက်ပါပဲတို့လိုအပိတ္တခနော်အညံ့စားအငယ်စားလေးတွေတော့တို့အရေအတွက်ထားမှာမဟုတ်ပါဘူးသူတို့အားငယ်နေကြအဲ့ဒါကိုမြတ်စွာဘုရားကသိတဲ့အခါကျတော့မှဟိုစာရဲကပြောသလိုပေါ့ခိုးတို့ခိုးတယ်နဲ့မိတယ်လို့ပဲသူတို့ရဲ့အတွေ့အကြံကိုဘုရားကသိတဲ့အတွက်ဘုရားနဲ့စာနှုတ်ဆက်တယ်ဘုံမဇိုးနဲ့ဆိုတဲ့အသေးစားလေးတွေကစာနှုတ်ဆက်ဘုရားစာနှုတ်ဆက်လေအသေးစားလေးတွေကစာနှုတ်ဆက်တာအုပ်စုလည်းအနှွယ်လည်းဆက်လိုက်တာနောက်ဆိုဟိုဟာရိတာကြီးမြမကြီးတွေတကိုးကြီးတဲ့မြမကြီးတွေရှိပါသွားတယ်အဲ့ဒါလိုနှုတ်ဆက်လိုက်တဲ့အခါကျတော့ဒေဝတာနဲ့စိတ်တကံလာတာသရဏထံဆိုတာနတ်တွေရဲ့စိတ်ထဲမှာကြည်နဲ့သွားတယ်ဘာဖြစ်သွားလဲအော်ဘုရားကဒို့ကိုတော့အတိမပြုပြီးတော့မှခေါ်တော်မူတာပဲစိတ်ထဲမှာပီတိတွေကျဉ်းနှံ့မှုတွေဖြစ်သွားတယ်အဲ့ဒါမင်းကွန်းဆရာတော်ဘုရားကြီးကမဟာဗုဒ္ဓဝင်ထဲမှာသုံးသပ်ထားတယ်အဲ့ဒီအစီအဝေးကြီးမှာတဘာပရိဟာဘုရားပဲအစီအဝေးတခုမှာဘာရှိရလဲတဘာပတိဆိုတာမရှိဘူးလားအစီအဝေးမှာတဘာပတိဖြစ်တဲ့ပုဂ္ဂိုလ်များအတွေ့ဘုရားကဟောဒီမဟာသမယတုံးမှာနှီးပေးလိုက်တယ်တဲ့ဘလို့နှီးပေးတယ်လဲလူဆိုတာကတော့မျက်နာကြည့်ရဟင်ပတ်ပါကဲမရှိဘူးလားအိုးယာတုကြည်ကြည်ပုဂ္ဂိုလ်ပတ်စံအဲဥစ္စာဌာနကြွားရတဲ့ပုဂ္ဂိုလ်ရှိကြွားပါခမကြွားပါခမအဲဥပဒုခမဘုကျုပ်ကြီးခမဘာခမညာခမမလုပ်ဘူးလားငယ်တဲ့ပုဂ္ဂိုလ်ဆိုရင်တော့ဖုတ်လေတဲ့ငပိဆိုတဲ့အတိုင်းပဲရှိတယ်လို့တော့မသိဆိုတာနော်အဲ့ဒါမြတ်စွာဘုရားကဒီနတ်သေးနတ်မွားဘုံမဇိုးလေးတွေကစပြီးတော့ခေါ်လိုက်တာကိုကြည့်သွားအဖြစ်နဲ့အစီအဝေးတဘာပရိဖြစ်တဲ့ပုဂ္ဂိုလ်ဟာပရိသတ်ကိုကြည့်ပြီးတော့မှအားငယ်နိုင်တဲ့ဟိုကိုသူတို့ကိုသူတို့နိုင်တယ်လို့ခံယူတဲ့ပုဂ္ဂိုလ်တွေကိုပါမကြံသူတို့ကျင်နာအောင်ပြောတတ်ဆိုတတ်လောက်ကန်တတ်ဖို့မလိုဘူးလားလိုတယ်အဲ့ဒါအမတန်ရည်ကြီးတယ်ဒါဒီပြတစ်ဖက်ကပြောလို့ရှိရင်လေးစားတယ်လို့ခေါ်တယ်ဘာလို့ခေါ်လဲကိုယ့်ကိုယ်ကိုအရာသွင်းလေးစားပြီဆိုရင်တခြားပုဂ္ဂိုလ်မပြောနဲ့ကြောင်လေးခွေးလေးရာစားသူ့နေရာပေးရင်သူလည်းအစွမ်းပြတာပဲသူလည်းအကူညီပေးတာပဲအပေးဘူးလားအဲအဲ့ဒီမှာမြတ်စွာဘုရားကပရိသတ်ကြီးခေါ်လိုက်တော့အာအားလုံးကကျေနပ်သွားတယ်မန္တလာနောက်ရှစ်ပါးတယ်ဘယ်လိုမှနောက်ရှစ်လို့မရဘူးအဲ့တော့ဒီမဟာသမယသုတ်တော်ဒီဘာအတွက်ခေါ်လိုက်တာလဲဆိုရင် net ဒီစိတ်ကျေနပ်ခေါ်လိုက်တာဘာခေါ်လိုက်တာလဲအေးအဲ့ဒီထဲမှာတော့တရားသားအနေနဲ့မပါသေးဘူးဒီမှာမြတ်စွာဘုရားကတရားသားအနေနဲ့သုတ်တော်6သုတ်ဆက်ခေါ်တယ်ဘယ်နဲ့သုတ်လဲဘာနဲ့ဟောတယ်လဲဆိုရင်တတ္တဝါတွေရဲ့ဇရိုက်ကိုကြည်ဟောတယ်။ဘာကိုကြည်ဟောလဲ။ဘုန်းကြီးတို့တွေကတော့ဘယ်အချိန်ကျမှပြောတယ်လဲအင်းဒီကောင်လေးကဇရိုက်ဆိုးတယ်။ဆိုးတဲ့လူတွေ့ကြတော့မှဇရိုက်ဆိုးတယ်။ကောင်းတဲ့လူတွေအင်းဒီကောင်လေးကတော့ညင်ကောင်းတယ်ဇရိုက်ကောင်းတယ်။ကဲသူများကိုသုံးသတ်တဲ့အခါမျိုးကြတော့မှပါလေညင်ကောင်းတယ်ဇရိုက်ကောင်းတယ်ညင်ဆိုးတယ်ဇရိုက်ဆိုးတယ်လို့သုံးသပ်ကြရဲကိုကိုကိုဘယ်စရိုက်တွေရှိနေတယ်လို့တော့စဉ်းစားမိရဲ့လားစဉ်းစားမိဘူးလူတာတန်းတာအဲသီလဆောက်တည်တာတရားနာတာပုံမှန်အနေနဲ့ကလုပ်နေတာကိုကိုကိုဒါဘယ်အရာကလွန်ကဲနေတယ်များပြားနေတယ်အကြီးနေတယ်ဆိုတာကိုစဉ်းစားဖို့မလိုဘူးလားကမ္မထံပေးတဲ့ဆရာတွေဟာဘုရားအလိုချကမ္မထံပေးတဲ့အခါမှာဘာကိုကြည့်ရတယ်ဆိုရင်စရိုက်ကိုကြည်ရတယ်စရိတာနုရူပဆိုတာဇရိုက်နဲ့လောအောင်ခင်ဗျာမေးရအဲ့တော့မြတ်စွာဘုရားဟောလိုက်တဲ့အထဲမှာဇရိုက်6ပါးထဲမှာဒီတမ္မာပရိဘာဇရိယဆိုတဲ့ဒုက္ခရာဂဇရိုက်အာဒေါသဇရိုက်ဆိုရှင်ကလဟဝိဝါဒတို့ဘောဝဇရိုက်ဆိုမဟာပြူဟာတို့ဝိတ္တအချံစီများတဲ့ပုဂ္ဂိုလ်ဆိုစူလပြူဟာတို့ဟောတရားတရားအကောင်းတဲ့ပုဂ္ဂိုလ်တွေအတွက်တုဝတ္တကတို့တဲ့ဘာတို့တဲ့စလုံးပေါင်းမယ်ဆိုရင်တာဝဲမှုတစ်ချောင်းရင်သူ့ဟိုဘက်ကဝါတာတလင်းချင်းနှလုံးဆင်းကာကြီးကသူ့ဝတကအလျင်အမြန်သို့မဟုတ်အကျင့်တရားပေါ့အဲနောက်ဆုံးကတော့ပြင်ဗုဒ္ဓစေရိုက်ပညာအာကြီးတဲ့ပုဂ္ဂိုလ်တွေအတွက်ပူရာပေဒါသို့ဆိုတာဟောတယ်အဲ့တော့ဘုန်းကြီးတို့ခုနပြောခဲ့တာကသူ့ဝတကသို့ဘာသို့လဲ
ဲ့တော့တူဝတ္တကာတော့ကိုဘုန်းကြီးတို့လေ့လာတဲ့အခါဘာသွားတွေ့လဲဆိုတော့ဟောတာကတော့အားလုံးအတွက်ဟောတာပဲပြောရရင်တော့နတ်ပြမာတွေကိုဟောနေတာဘာတွေဟောတာလဲဒီမှာပါတဲ့ယဟန်တွေကတော့အပါ900ပါပါတယ်သို့တော့အဲ့ဒီယဟန်တွေဟာနောက်ထပ်ရှင်းစရာမရှိတော့ဘူးစာနဲ့ပြောရင်ကတံကရဏီယံကိစ္စအားလုံးပြီးနေပြီသားဘာဖြစ်လို့ယဟန်တာဖြစ်နေလို့သို့တော့မြတ်စွာဘုရားကအဲ့ဒီသုတ်တော်မှာဘာဒီအဓိကထားဟောသွားတယ်ဆိုရင်ဘုသူတွေအတွက်အဓိကထားရယဟန်တော်တွေကိုအဓိကထားဟောတယ်ဘုသူအဓိကထားဟောလဲယဟန်တော်တွေကိုအဓိကထားဟောတော်လဲပဲတရားကတော့ဒီတရားပဲဖြစ်တဲ့အတွက်နတ်ပြမာတွေတရားရလိုက်တာအဲ့ဒီ6သုတ်ဘယ်နှသုတ်လဲအဲ့ဒီ6သုတ်တသုတ်တသုတ်ပြီးတိုင်းပြီးတိုင်းနတ်ပြမာဂတိတရားရဟနာဖြစ်တယ်ဂရေဘလောက်ဖြစ်တယ်ဘုရား6တို့ဆိုတော့ဂရေဘောက်ကျန်တဲ့သောတပတ်သက္ကရအနာကံဆိုတာရေလို့တော့မနိုင်ဘူးလေဒါဖြစ်ရင်ဘုန်းကြီးတို့ခုနကတော့ပြောခဲ့တယ်လို့မိတ်ဆက်ကလေးနည်းနည်းပြောမလို့တူဝတ္တကတော့ဘာတော့လဲအဲ့တော့မြတ်စွာဘုရားကဒီတူဝတ္တကတော့စတဲ့တမပရိပါစီယာစဟောတယ်ပေါ့နော်ဟောတဲ့အခါဘလို့ဟောတယ်လေနိလန်၄မျိုးရှိဘုရားတရားဟောတဲ့အခါနိလန်လေးမျိုးရှိနံပါတ်1ကအတ္တဇာတရားဘာအကြောင်းအထုပ္ပတ္တိမှာလဲမရှိဘူးတတ္တဝါရီရနေပြီးတော့ဟောလာပြီးတော့မေးလို့မြန်းလို့ရှောက်လို့လည်းမဟုတ်ဘူးဒီနေရာမှာတော့ဒီတရားဟောတဲ့နေငါဘုရားဟောရမယ်ဆိုတော့မိမိရဲ့အလိုအားလျော်စွာဟောတဲ့တရားလည်းရှိတယ်အဲ့ဒါမျိုးကိုအတ္တဇာတရားဒေသနာလို့ခေါ်ဒုတိယကျတော့ပဋိစ္စာတရားဆိုတာတစုံတယောက်သောပုဂ္ဂိုလ်ရဲ့အလိုကိုကြည့်ပြီးတော့မှဟောရတဲ့တရားလည်းရှိတယ်။နံပါတ်3ကတော့အထုပ္ပတ္တိကဆိုတာအကြောင်းအထုပ္ပတ္တိဖြစ်လာလို့အထူးအဖြစ်ဇတ်တော်တွေပေါ့ဇတ်တော်တွေမှာဇလံမရှိဘူးလားအဲ့ဒီဇလံဖြစ်လာတဲ့အတွက်မြတ်စွာဘုရားဟောရတာရှိနံပါတ်4ကတော့ဖြင့်အမေးမေးလာလို့ပြန်ဖြေရတဲ့ပုံစံမျိုးလွယ်လွယ်ပြောရင်အမေးအဖြေနည်းနဲ့တရားဟောတာ။ဘာနဲ့ဟောလဲ။ဒါတော့ဘုန်းကြီးတို့သဘောပေါက်တော့ပြောရရင်တော့ပူပြီးတော့နားလေလွယ်တယ်။တချို့အကြောင်းအရာတွေဒီတိုင်းကြီးရေးထားလို့ရှိရင်တန့်သဘောမပေါက်ဘူး။အမေးလေးထည့်လိုက်တယ်။အဖြေလေးလှုပ်လိုက်တယ်ဆိုရင်ဘာဖြစ်သွားလဲ။ပူပြီးတော့သဘောပေါက်လွယ်သွားတယ်။မှန်ရဲ့လား။အခုလည်းပဲမြတ်စွာဘုရားကဒီတုတ်တော်6တုတ်ကိုဘာနဲ့ဟောတယ်လဲဆိုရင်အမေးအဖြေနဲ့ဟောတယ်။ဘာနဲ့ဟောလဲ။ကဲအမေးအဖြေနဲ့ဟောမယ်ဆိုတော့မြတ်စွာဘုရားစဉ်းစားပြီ။ဟုတ်ပြီ။ငါဟောမယ်တရားအမေးအဖြေနဲ့ဟောမယ်ဆိုတော့ဘု து မေးခိုင်းရရင်ကောင်းမလဲ။ဘုရားကတော့ဖြေမှာဟုတ်ပြီ။မေးမဲ့ပုဂ္ဂိုလ်လိုမနေဘူးလား။မှန်ပါဘူး။တချို့ပြောတယ်ဘုလားဘာလဲ။အမေးဖယားလောင်းအဖြေအမေးနွားကြောင်သားအဖြေဖယားလောင်းပြောတာလည်းမရှိဘူးလားမရှိပါဘူးအဲ့စကားကတကယ်တမ်းကျတော့နှိမ်ထားသလိုပဲမေးတဲ့ပုဂ္ဂိုလ်ကနွားချောင်းသာတွေ့ရပေါက်ရမေးလို့ရတယ်ဖြေတဲ့ပုဂ္ဂိုလ်ကတော့ဖျားလောင်းဆွဲတယ်ဖျားလောင်းလောက်ဉာဏ်ကြီးမှဖြေနေတာဒီလိုပြောလို့ရှိရင်တော့တမျိုးပြောလို့ရတာပေါ့ဒါတစ်ဖက်ကကြည့်လို့ရှိရင်တော့မေးတယ်ဆိုတာဟာညံပါပါမေးတာရှိတယ်ထင်ရမြင်ရမေးတာရှိတယ်ညံပါပါမေးတတ်ဖို့တော့မလိုဘူးလားမေးတယ်ဆိုတာဟာအချက်အလက်ကိုအနည်းနဲ့အများသုံးသပ်နိုင်တဲ့ဉာဏ်ရှိမှမေးလို့ရတာမှန်ရဲ့လားအဲ့တော့ဘာလို့လဲမြတ်စွာဘုရားအေးလောကထဲမှာငါဟောမဲ့တရားကိုမေးနိုင်တဲ့ပုဂ္ဂိုလ်ဘယ်သူ့ကိုမှပြုရှာတွေ့လို့မရရှာလို့မရနောက်ဆုံးကြတော့ကဲမေးနိုင်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတော့ငါဘုရားပဲမေးပြီးတော့ငါဘုရားပဲဖြေရမှာပဲဒါမှလို့ငါကိုယ်တိုင်မေးလိုက်ငါကိုယ်တိုင်ဖြေလိုက်နဲ့စာရင်ဖျားနှစ်စုထပြီးတော့တစုမေးတစုဖြေဆိုရင်ပိုကောင်းမယ်နတ်ပြမာတွေကလည်းပိုပြီးတော့အန်ဩတကြီးနဲ့ပိုပြီးတော့နာလိုစိတ်ဖြစ်ပြီးတော့နာရမယ်ဆိုပြီးတော့မြတ်စွာဘုရားကဖျားတစုနေမိတဘာခေါ်လဲနေမိတဆိုတာမြန်မာလိုဘာပြောလဲဖန်ဆင်းလိုက်တာနေမိတဆိုတာဘာလဲဖျားတစုဖန်ဆင်းလိုက်တယ်ဒီဖျားနဲ့အကုန်လုံးတူဒီဖျားနဲ့အကုန်လုံးတူဘာဘာထည့်ဖန်ဆင်းလိုက်တယ်လေ
ဒီလိုမေကွန်မျိုးဒီဖန်ဆင်းထားတဲ့ဘုရားကမေးစေဒီဘက်ကပဂတိဘုရားကဖြေမယ်ဖန်ဆင်းတဲ့နေမိတာဘုရားကဘာလို့မလဲမေကွန်မေးမှာဘာလို့မလဲမေကွန်မေးမှာအဲ့တော့ဘုန်းကြီးတို့တူဝတ္တကတုတ်ထဲမှာပါတဲ့အကြောင်းအရာတွေဒီအများကြီးပဲတော့မာစီဆရာတော်ဘုရားကြီးတို့အကြိုက်ဟောอยู่ပါတယ်အဲ့ဒါကိုဘုန်းကြီးတို့ကမိတ်ဆက်ကလေးပြောมาဆိုတဲ့ခါကျတော့မိတ်ဆက်မပြောခင်ဘာလေးကြိုတယ်ပြောရှင်တယ်ဆိုရင်အခုဟောဒီမှာပါတဲ့ဝီနီးစွာလေးပြောခြင်းစာမူဝဲထဲမှာဆိုင်းဘုတ်ထဲမှာပါပါလေဝီနီးစာတော်ပြန်ပွဲအဲ့တော့ဝီနီးဆိုတဲ့အတန်ကြားလိုက်တာနဲ့ဘုန်းကြီးကိုရင်ပြောရရင်တော့ရှင်ရဟန်းဝီနီးဆိုရင်ဘယ်သူနဲ့ပဲဆိုင်တယ်လဲဒီနေ့ပဲဆိုင်လဲရှင်ရဟန်းပဲဘုန်းကြီးနဲ့ပဲဆိုင်တယ်ဆိုတော့မတွေးဘူးလားဟာဝီနီးစာပြန်ပွဲဘုန်းကြီးတွေပဲဒီလိုတွေးတယ်ဟိုဘုန်းကြီးတို့ဒီလရှင်ဆရာကြီးဆရာလေးတွေတော်မှာဒီနိုင်ငံတော်ကပြဋ္ဌာန်းတဲ့ဘာသာဆိုရင်အဲ့ဒီဝီနီးနေရာမှာဘာဖြေရလဲဓမ္မပဒဖြေရဒါရှိတော့ငါအဲ့လိုမျိုးတွေးပြီးတော့အဲ့လိုလုပ်ခဲ့တာတိုးတော်လဲတာမရရောစာမွဲလုပ်ပြီးဆိုတဲ့ခါကျတော့ရှောင်လို့ရသေးလားရှောက်လို့မရတော့ဝီနီးကချင်တင်ရတော့လားအဲ့တော့ဘုန်းကြီးကဘာပြောလဲဆိုဝီနီးဆိုတာဒီဘိက္ခုဝီနီးရှိတယ်လို့ဂိဟိဝီနီးလူဝီနီးလည်းရှိပါတယ်ဘာဝီနီးလဲလူဝီနီးရှိတယ်အဲ့ဒါကိုနည်းနည်းလေးပြောချင်တာအခုတူဝတ္တကတော့မှလာတဲ့ဒေသနာစကားတွေဒီယဟန်နေကျင့်ရမယ်ကျင့်ဝတ်တွေကိုဟောတဲ့အခါမှာဝိနည်းသဘောနဲ့ဟောတာတော့မဟုတ်ဘူးသုတ်တန်အနေအားဖြင့်ဟောတာ။ဘာအနေအားဖြင့်ဟောတာလဲ။အဲ့ဒီသုတ်တန်အနေအားဖြင့်ဟောတာဟာလည်းပဲကိုယ်တွေကိုဆိုးမနေတာကိုယ်တွေကိုကျင့်ရမယ်တရားတွေကိုညွှန်ပြနေတာဖြစ်တဲ့အတွက်ဒါဝိနည်းသဘောနဲ့ပြောရင်တော့မရဘူးလား။ရတာပဲဝိနည်းဆိုတာဆိုးမနေတာပဲကိုယ့်ကိုလိမ္မာရင်ကြည့်အောင်ဒါကြောင့်မလို့မိမိတို့လည်းဘာလို့ရမလဲဘုန်းကြီးတွေမှာဝီနီးရှိသလိုလူတွေမှာဝီနီးရှိတယ်ဆိုတာသိဖို့လိုတယ်ဒါဖြင့်လူတွေရဲ့ဂီးဝီနီးကဝီနီးဆိုတာဘာလဲအာလုံးသိတဲ့သိင်္ဂါလတုတ်ဘာတုတ်လဲသိင်္ဂါလတုတ်ဘာတုတ်တော့ရှေးတုန်းကခေါ်တာတော့သိင်္ဂါလောဝါဒတုတ်လို့ခေါ်တယ်ဘာလို့ခေါ်လဲဘာတွေပါလဲမိဘကျင်ဝသာသမီကျင်ဝဆရာကျင်ဝတပည့်ကျင်ဝတွေမပါဘူးလားအာအဲ့ဒီမှာတခါအကိတ္တတရား၄ပါးတွေပါတယ်တော့ညဉ့်ညူချောင်းတရား၄ပါးတွေပါတယ်နောက်ပြီးတော့မှစီစဉ်ဥစ္စာပစ္စည်းချောင်းတရား၆ပါးတွေပါတယ်တရား၁၄ပါးကိုရှောင်ရှားဖို့ဆိုတော့မပါဘူးလားပါပါဘုရားဒါကြောင့်မလို့ဘုန်းကြီးတို့ပြောချင်တာကဒါနတွေပြုပါသီလတွေစောင့်တည်ပါလူတိုင်းလူတိုင်းဗုဒ္ဓဘာသာမြန်မာလူမျိုးဗုဒ္ဓဘာသာမြန်မာနိုင်ငံသားမှန်ရင်သိင်္ဂါလောဝါဒသုံးမြန်မာပြန်ကိုအစာအဆုံးဖတ်ပြီးပါမှန်ရဲ့လားဘုန်းကြီးကတခြားတရားတွေမနာနဲ့လို့မပြောဘူးနော်နားပါလူဒီကပြောတယ်ဘုန်းကြီးတွေအချိုးမကြရင်ဒီကိုတော့ဝီနီးမလိုက်နာဘူးဒီကိုတော့ဝီနီးမတက်ဘူးဒီကိုတော့ဝီနီးနဲ့မညီဘူးလို့မပြောဘူးလားအဲ့တလို့ပဲမိမိတို့ကိုလည်းပဲဘောရဘာသာအချင်းချင်းအာဒီပုဂ္ဂိုလ်လူဝီနီးကိုမသိဘူးလူဝီနီးမလိုက်နာဘူးလို့မပြောရလေအောင်ဘုန်းကြီးတိုက်တွန်းပါတယ်။ဘာဖြစ်လို့တိုက်တွန်းရသလဲ။အဖေဖြစ်မဲ့ပုဂ္ဂိုလ်အမေဖြစ်မဲ့ပုဂ္ဂိုလ်သည်လူတွေကဘာပဲကြည့်တယ်လဲ။ကောင်းလေးကောင်းမလေးတွေအိမ်တော်ပြုတော့မယ်ဆိုရင်ဘာဘွဲရထားတော့ဟဲ့စီပွားရေးကောင်းရင်လားဟဲ့အမျိုးကကောင်းရင်လားဟဲ့နဲ့မကြည့်ဘူးလားကြည့်လား။ခေဒီပုဂ္ဂိုလ်သင်္ဃာလတုတ်တန်ဒီတိချာသိရလားမိဘကျင့်ဝတ်သားသမီးကျင့်ဝတ်ဆရာကျင့်ဝတ်တပည့်ကျင့်ဝတ်မိတ်ဆွေကျင့်ဝတ်တွေရောနားလေသလားလို့ကဲကျင့်ဝတ်ကိုရွေးတဲ့ပုဂ္ဂိုလ်ရှိလားမရှိဘူးသင်္ဍန်းလည်းဘာမှပေးတာမဟုတ်ဘူးဒီလိုနဲ့အဖေဖြစ်အဖေဖြစ်ပြီးတော့နောက်ဆုံးမွေးပြီးသားကလေးဟိုပြစ်တီပြစ်ချစ်တုံးကတော့ဟိုချစ်တီချစ်မွေးပြီးတော့ဟိုပြစ်တီပြစ်တယ်ကဲမလာဘူးလားအဲ့ဒါဟာဘုန်းကြီးတို့တွေပါလေချင့်ဝတ်တွေမသိတဲ့အတွက်မလိုက်နာတဲ့အတွက်လောကကြီးကပို့ပြီးတော့ပြည့်စည်သွားတာဒါကြောင့်မလို့တရားတွေများများနာပါတိုက်တော်ပါတယ်တိလာတွေများများချစ်မှာတိုက်တော်ပါတယ်အဲ့ထဲမှာအရေးတကြီးတိုက်တွန်းချင်တာကတော့ပြင်သိင်္ဂါလတုတ်ဘာတုတ်လဲရှေးတုန်းကဆိုလို့ရှိရင်ဘုန်းကြီးကြောင်းရောက်သွားတာနဲ့မင်္ဂလာတုတ်ကြည့်ရတယ်ကြည့်ရလားမကြည့်ရဘူးလား
လောကနိတိမဖြစ်မနေသင်ရတယ်။အဲ့ဒီခုနသိငါလာသုံးဟောဒီသုံးတော့နော်မင်္ဂလာသုံးရဲ့လောကနိတိရဲ့သိငါလာသုံးဒီသုံးတော့ကိုတော်တော်လေးနိုင်နိုင်နင်းနင်းသိထားပြီဆိုရင်ဒီပုဂ္ဂိုလ်လောကထဲမှာနေတတ်ထိုင်တတ်ရှိမသွားဘူးလားဒါမလို့ဘုန်းကြီးတို့တိုက်တွန်းပါတယ်အာလုံးတော်တရားနာပရိသတ်တွေကိုနော်ဗုဒ္ဓဘာသာမြန်မာလူမျိုးပိသားဆိုတာနေစေခြင်းနဲ့ဘာဖြစ်လို့အဲ့လိုပြောရလဲဘုန်းကြီးဟိုနာဒီနာလေးနိုင်ငံသွားတာတော့မှဒါဒီနေ့ကတော့မနေ့ကခုနိုင်25နဲ့ဘန်ကောက်လိုက်သွားရဲ့စီကံပြကြရှိလို့အဲ့ဒါခက်တုတ်တုတ်မြင်မြန်ပြန်ပြေးလာအခုလေးစိတ်ကလည်းတန်ဆင်လာနေခြင်းပြန်ပေါ့ခန္ဓာရှိတော့ဘာရှိတယ်ယောဂရှိတယ်ခန္ဓာရှိတော့ဝေဒနာရှိတာဘုယောဂရှိတာနော်ဝေဒနာတော့ဘယ်လိုပြောမလဲရုပ်ခန္ဓာကြီးရှိမှာမဟုတ်ဘူးနံတရားဆိုတာကတော့အတုပပြမာတွေပါဝေဒနာမရှိဘူးလားနံတရားဆိုတာရှိတယ်နော်အဲ့တော့ပြောချင်တာကဘာလဲအဲ့နိုင်ငံတနိုင်ငံဆိုရင်ဒါတခြားနိုင်ငံလည်းပြောမှာပါပဲဘုန်းကြီးတို့သွားတဲ့အခါဗမာတွေကိုပြောတယ်ဗမာတွေရာတဲ့စီကံမရှိဘူးအဲ့လိုပြောရလဲမှန်လားမှားလားမှန်ရင်ခံလိုက်ပေါ့နောက်တစ်ခုပြောသေးတယ်မညှိညွတ်ဘူးတဲ့ရံပဲဖြစ်နေတာပဲတဲ့အဲ့တော့မှန်လားမယ်တော့ခလိုက်ပေါ်ဆိုတော့အဲ့ဒါခလေဘုန်းကြီးကတကယ်နာတယ်ဒါကြောင့်မလို့ဘုန်းကြီးတို့တွေ့ဥစ္စာဌာနမကြွယ်ဝသေးခြင်းထားပါအောင်အတတ်ပညာတွေမပြည့်စုံသေးရင်ထားပါအောင်အဲ့ဒီနှစ်ချက်ကလေးကိုတော့ဘုန်းကြီးတို့ကပြုပြင်มาဖြစ်မယ်ဘာ၄လဲဆိုရင်စီကံရှိဖို့နဲ့ယံမဖြစ်ဖို့ညီညွတ်ဖို့ဘာတော့စီကံရှိဖို့ရယ်ယံမဖြစ်ဖို့ရယ်ညီညွတ်ဖို့ရယ်ဘာလို့ရမလဲမာနတွေခွာချဖို့မလိုဘူးလားမလိုပါဘူးမနာလိုစိတ်တွေခွာချဖို့မလိုဘူးလားမလိုပါဘူးမူသားခေါ်တဲ့နည်းနည်းလေးလေးလိမ်တာပဲရသမျှဘာလေးရသမျှလိမ်တယ်ဆိုတဲ့အဲ့ဒီလိမ်တယ်ဆိုတဲ့အကိစ္စဟာလည်းပဲရှော့ချဖို့မလိုဘူးလားမလိုပါဘူးလွယ်လွယ်လိမ်ရပါများတော့လေအကြာတော့လိမ်ရတာကြီးကမှန်တယ်ထင်ပြီးတော့မှဘလောက်ထီလေသားရီသမီးတွေကိုတော့မှအုပ်ချုပ်တာလိန်ပြီးတော့အုပ်ချုပ်ဒါတော့ဘုန်းကြီးကတော့အမြဲပြောနေကြအဲ့စကားဘုန်းကြီးတို့အညာသားဆိုတော့အညာမှာပါလို့လေမြေအိုးနဲ့ချက်တဲ့အိုးဆလောင်ဘုံဆလောင်ဘုံနှစ်ချက်တီးရင်မြေအိုးဆိုတော့ကွဲမှာပေါ့အဲ့တော့မိဘတွေကဘယ်လိုပြောလဲကလေးတွေကိုဆလောင်ဘုံနှစ်ချက်မတီးနဲ့တဲ့ကြားကြိုက်တတ်တယ်ဘာကြိုက်တတ်တော့ကလေးကတော့ကလေးသဘာဝဆိုတာမလုပ်နဲ့ဆိုရင်စလောင်းဘုံမြင်တာရင်ထဲကရကြီးရကြီးနေစလောင်းဘုံတီးချင်နေတာဒါလို့ကြားရတဲ့ကြောင့်သေးတယ်ကြားကြိုက်မှာကြောက်လို့မလို့စလောင်းဘုံမတီးတာအဲ့တော့ရွာထဲကိုကြားတကောင်ဝင်ဖို့လွယ်ပါမလားဟိုအရင်လည်းတီးတီးအဲ့ကြားပဲပြီးရမလို့တော့မဟုတ်ဟိုဘက်ကလည်းစလောင်းဘုံတီးဒီဘက်ကလည်းစလောင်းဘုံတီးအဲ့ကြားပဲတော့ကြိုက်ရမှာတော့မဟုတ်ဆိုလိုတာကပြောထားရမယ်ဒီအိုးဟာမြေကြီးအိုးကွဲတတ်တယ်ကွဲရင်ပတ်စံကုန်မယ်ထောက်ဝဲရမယ်ပျက်စီးသွားမယ်ဒါကြောင့်မလို့မတီးရဘူးမတီးရဘူးနားလေအောင်ပြောရင်ကလေးမပြောလေခွေးကောင်မှနားလေတာပဲနားမလဲဘူးလားနားပါဘူးကြောင်လေးတွေကအစခွေးလေးတွေကအစတင်ထားရင်နားမလဲဘူးလားနားလေတာပဲလိမ်ပြီးတော့ပြောစရာမလိုပါဘူးနောက်တစ်ခါရှည်သေးတယ်ဒါဘုန်းကြီးတို့မခံစားနိုင်လို့ပြောပြတာဘုန်းကြီးတို့ပဲဆိုရင်ကလေးလေးတွေပြောဟမ်ဒီကောင်လေးပြောလို့မရဘူးဖုန်ကြီးကြဲလိမ့်မယ်ဖုန်ကြီးကြဲလိမ့်မယ်ပြောမရတဲ့ဖုန်ကြီးကရဲမယ်ဆိုဖုန်ကြီးကရဲလားနော်ဖုန်ကြီးကအားနေချောက်ရိုက်နေလားအဲ့တော့ကြောင်းနေတဲ့ဖုန်ကြီးနဲ့ချောက်နေဗျာမတွေ့တဲ့တော်တွေကကြားနေချောက်နေဗျာကြားနေချောက်လဲဖုန်ကြီးနဲ့ချောက်လိုက်ကြတော့ကလေးကဘာယောဂါဖြစ်လဲကြားကြောက်တဲ့ယောဂါနဲ့ဖုန်ကြီးကြောက်တဲ့ယောဂါဖြစ်ကလေးကဘာယောဂါနဲ့ဆွဲသွားလဲကြားကြောက်တာနဲ့ဖုန်ကြီးကြောက်တာနဲ့အဲ့ဒါဘုန်းကြီးတို့ကအခုဓမ္မစကူတွေယဉ်ကျေးလေးမှာနဲ့ပြန်ပြီးတော့မနှဲလုံးမှာကလေးလေးတွေကဖုံဖုံဖရမင်္ဂလာပါဖရမင်္ဂလာပါဖရနဲ့အဲ့ကြလေအမြုပ်ကိုထွက်လာပဲမင်္ဂလာပါတွေကများတယ်အဲ့ဘုန်းကြီးနဲ့ပတ်သက်တာအဲ့တော့ဘုန်းကြီးတို့တွေကလိန်နေပြီးတော့မှအုတ်ချုပ်တဲ့စနစ်ဟာအင်မတန်မှားရွံ့သူ့အရွယ်နဲ့သူ့အချိန်နဲ့သူ့အခါကာလလေးကြည့်ပြီးတော့မှကောင်းကောင်းမွန်မွန်ဖြောင်းဖျားပြောပြရင်မရဘူးလားဒါရမလို့ဘုန်းကြီးတို့သိငါလောဝါဒသုတ်ကိုမဖြစ်မနေဘုန်းကြီးတို့သင်ပေးဖို့ကိုယ်တိုင်ဖတ်ဖို့တိုက်တွန်းပါတယ်။အဲအဲ့ဒီခါကျတော့ခုနပြောလိုက်တဲ့တူဝတကသုတ်ကလေးတွေကဘုန်းကြီးတို့အချင်းချုပ်ကလေးပဲပြောပါမယ်။ဖယားဘာခေါ်မလဲ။ဖန်ဆင်းဖယားပေါ့။
နေမိတာဖရာကမေးတယ်ပဂရိဖရာကဖြေတယ်နိဗ္ဗာန်ရောက်ကြောင်းနေကိုတော့မြတ်စွာဘုရားဟောလို့သိနေပဲနိဗ္ဗာန်ဆိုတာတော့မြတ်စွာဘုရားဟောလို့သိနေပါပြီယဟန္တာဆိုတာလည်းသိနေပါပြီအဲ့တော့အဲ့ဒီနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တရားเนาะဘယ်လိုတရားကိုကြည့်ရင်မြန်မြန်နိဗ္ဗာန်ရမလဲဆိုတာလေးတွေဘုရားကိုမေးတဲ့အခါမြတ်စွာဘုရားကတခုချင်းတခုချင်းအဲ့ဒီမှာဖြေတဲ့ထဲမှာအရှင်ဆုံးမြတ်စွာဘုရားကဘာပယ်ခိုင်းလိုက်တယ်လဲဆိုရင်ပပင်စတရားဘာတရားလဲအဲ့ဒါဘုန်းကြီးတို့အားလုံးအရေးကြီးဆုံးမြတ်စွာဘုရားစဟောလိုက်တာပပင်စဆိုတာနေချက်တရားလို့ခေါ်တယ်ဘာတရားလဲတန်တရားမှာဘာဖြစ်လို့ကြာနေတာလဲဆိုရင်ချဲ့လို့ကြာနေတာဘာလို့ကြာနေလဲစာချဲ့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 မလီချဲ့လောက်အောင်လဲပဲဟိုတချင်းကတိုက်တွန်းဒီဝတ္ထုလေးကတိုက်တွန်းမလီတချို့တချင်းဆိုပါသေးတန်တရားဆွဲဆန်းလို့ဘလောက်ပင်ရှည်ရှည်ဘာလဲဆိုတော့မသိဘူးเนาะဟုတ်တယ်မလားဘလောက်ပင်ရှည်ရှည်တဲ့ချစ်သူရင်ဝင်ကြပါခွိညာခွိတဲ့เนาะတန်တရားတူအောင်ဘုရားဟောပါလေဆိုမှတချင်းကမြောက်ပြီးတယ်ဆွဲဆန်းလို့ဘလောက်ရှည်ရှည်ဆိုတော့သွားရောဒါပပင်စာတချင်းပဲအဲ့တချင်းကဆိုလိုတာကဘုန်းကြီးတို့တွေကငကိုကားမှာချဲ့ရင်နေတာဟိုကမြောက်ပြီးဒီကမြောက်ပြီးဆိုတော့ဘာဖြစ်လဲကြာတော့ချဲ့ရင်ချဲ့ရင်နဲ့အစမသိလို့မရတော့အဲ့ပပင်စာတရားဆိုတာဘာလဲတဏမာနဒိဋ္ဌိဘာတရားတွေလဲအဲ့ဒါဘယ်မှာရှိတယ်လဲကြည့်ချင်ရင်ကိုယ်စီမှာအကုန်ရှိတယ်လေလံတော်ပြစ်လို့ရဘယ်လောက်များတယ်မများတယ်ဒီတဏှာနဲ့ဒီဒိဋ္ဌိဘယ်ဟာအရင်ခံတယ်စာထဲမှာ6ချက်ပြတာဒီတဏှာနဲ့ဒီဒိဋ္ဌိဘယ်ဟာလာတယ်လဲဆိုရင်အဝိဇ္ဇာကလာတယ်ဘယ်ဟာလာလဲဒါထုံးစံပဲမူလတရားနှစ်ပါးထဲမှာအဝိဇ္ဇာတဏှာဆိုတာရှင်းတယ်မလားအားလုံးရဲ့အရင်မြအတော်ဝါဒီလိုက်မနေပါနဲ့အဝိဇ္ဇာတဏ္ဍာဆွဲတယ်အဝိဇ္ဇာတော့အရေးအကြီးဆုံးတရားပဲမသိတာကနေပြီးတော့မှလိုချင်တာတွေဆက်တက်လာတာဒါကြောင့်မလို့တဏ္ဍာကိုပယ်ချင်ပါတယ်ဒိဋ္ဌိကိုပယ်ချင်ပါတယ်ဆိုရင်အဝိဇ္ဇာနည်းအောင်လှုပ်ပြီးတော့ဝိဇ္ဇာများအောင်လုပ်အောင်ဓမ္မစကြာထဲမှာပါပြီးသားဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိပညာဥဒ္ဓပါတိဘာညာမရှိဘူးလားဒါပဲနော်နံပါတ်1တရားခံသည်အဝိဇ္ဇာနံပါတ်2ကဘာလဲအာယောနိသောမနတိကာရနှလုံးသွင်းလွဲနေတာဘာလွဲတာလဲဒါရမလို့ယောနိသောမနတိကာရဆိုတဲ့နှလုံးသွင်းဖြောက်မှန်ခြင်းဟာကုသိုလ်တရားအလုံးရဲ့ဝင်ပေါက်ပဲတဲ့အာယောနိသောမနတိကာရနှလုံးသွင်းလွဲချော်နေခြင်းဟာအကုသိုလ်အလုံးရဲ့ဝင်ပေါက်ပဲဒါရမလို့တရားနာတယ်ဆိုတာအဲ့ဒီယောနိသောမနတိကာရလေးများများဖြစ်ဖို့တရားနာနေတာသောတာပန်ဖြစ်ကြောင်းတရားထဲမှာလက်ကြည့်လိုက်သူတော်သူများမျက်စိကပ်ပြီးမှတ်မှတ်သားသားတရားကိုနာသူတော်နှလုံးတစ်ဖြောင့်သုံးနေရဲ့အဲ့သူတော်နှလုံးတစ်ဖြောင့်သုံးနေဆိုတာယောနိသောမနတိကာရပြောတာသူတော်ကောင်းနှလုံးတွင်တွင်ပါတဲ့အဲ့ဒါဆိုရင်သောတာပန်ဖြစ်မယ်ဘာဖြစ်လို့ဘုန်းကြီးတို့တွေဒီလောက်နိဗ္ဗာန်ကိုတခါတည်းတောင်းနေပါလေခင်ဗျာဘာဖြစ်လို့နိဗ္ဗာန်အစောမနှံတည်းဆိုရင်အဲ့ဒီနောက်ဆုံးနှစ်ချက်သူတော်သူများကလည်းကပ်ပါတယ်ဗျာမကပ်ဘူးလားမမသာသာတရားလည်းနားလားမနားဘူးလားနားပါတယ်ဗျာနောက်နှစ်ချက်လာပါပြီသူတော်နှလုံးတစ်ဖြောင့်သုံးဆိုတာယောနိသောမနတိကာရအာနေနေတယ်ယောနိသောမနတိကာရအာကောင်းတယ်ဆိုရင်တော့နောက်ဆုံးဖြစ်တဲ့မဲ့ညာဖုန်ညာနိဗ္ဗာန်နဲ့ထိုက်တန်အောင်မကျင့်လို့မှန်ရဲ့လားမထိုက်တန်လို့ကတော့နိဗ္ဗာန်ကတော့ပြင်းတော်ပြင်းသေးတယ်နိဗ္ဗာန်ဆိုတာ ਨੇ ဒီလာဝေးလာဝေးတယ်အရစကားနဲ့ပြောရင်အရှိကိုရှောက်ပါလို့အနောက်ကိုတဲ့မျောလဲရင်မျောလဲရင်ဩဩရှောက်တာကတော့နိဗ္ဗာန်ဆိုတော့အရှိရှောက်တာပဲဒါပေမဲ့လူကဘယ်လိုဖြစ်လဲဘယ်ရောက်မလဲเนาะအဲ့တော့ဒါကြောင့်မလို့နံပါတ်1ယောနိသောအမေရိကာရနော်နှလုံးသွင်းနေလွယ်ချောနံပါတ်3ဘာလဲမာနနံပါတ်3ကဘာလဲဒီယုံဉာဏ်ကြီးကိုအခြေခံပြီးတော့ဖြစ်နေတဲ့မာနဟာလည်းပဲတဏ္ဍာမာနဒိဋ္ဌိဆိုတဲ့မှာတဏ္ဍာနဲ့ဒိဋ္ဌိဖြစ်ခြင်းအကြောင်းနံပါတ်4အရှက်မရှိတာ
နာမလေးရပါတယ်စာနေပြောတော့အဟိရိကဟုတ်တယ်သူတော်ကောင်းဆိုတာလေပြောရလို့ရှိရင်ကာယကံဝစီကံနဲ့မဟုတ်မနောကံလေးတောင်ရှက်တယ်ဘာတောင်ရှက်လဲစိတ်နဲ့တွေးတောင်ကြံပါတော်မှရှက်မသူတော်ကြတော့ဟိုမနောကံတော့ပြင်းအောင်ပြင်းသေးတယ်အဘဇက်ကလည်းပြောချင်တာပြောလိုက်မယ်ကိုယ်အမူအရာကလည်းပဲအမလီပတ်စံလိမ့်ထားတာအချင်းချင်းเนาะညီမအရင်လိုချစ်တဲ့ပုဂ္ဂိုလ်ကလိမ့်နေဗျာလေလို့ဒီကပြန်တောင်းနေဗျာဟေ့တဲ့ငါပေးစရာမရှိပါဘူးလေနဲ့ငါဘယ်တစ်ခါပြောရဟာမဟုတ်ဘူးငါလည်းလို့နဲ့ယူတော့ယူပြန်ပေးလေဆိုငါမပေးဘူးတဲ့နင်ကြိုက်တာလုံးနင်သွားချင်ရလှုပ်ချင်ရလှုပ်ဆိုတော့ဟင်သွားလှုပ်လို့လေကိုပဲထုံလိုက်ရောကဲဘယ်နဲ့လှုပ်လို့အရှက်ကမရှိတော့ဘူးဆိုရင်မေဆွေတငယ်ချင်းမျက်နှာလည်းမရှိတော့ဆွေမျိုးမျက်နှာလည်းမရှိတော့ဒါကြောင့်မလို့နံပါတ်4အရှက်မရှိတာနံပါတ်5ပါလဲအကြောက်အလန့်မရှိတာအဲ့ဒါစာနေပြောတော့ပါလဲအနုတ္တပဘာလို့ခေါ်လဲအနုတ္တပဟိရိဥတ္တပရဲ့ကြောင်းမြန်ဘောအာဟိရိကအနုတ္တပနော်နောက်ပါလဲနံပါတ်5နံပါတ်6ဥဒိစ္စစိတ်ဒီငြိမ်မငြိမ်မသက်ပြန့်လွင့်နေတာအဲ့ဒါတဏမာနာဒိဋ္ဌိဆိုတနာတိတိဖြစ်ကြောင်းတရားဒါလေးကဘုန်းကြီးတို့အရင်ခံပပိစတရားလေးအဲအဲ့နောက်တော့ဘုန်းကြီးတို့ချက်လိုက်ပါတော့မယ်ရှေ့ကိုကြော်ချလိုက်တော့မယ်ဘာလဲတကယ်ကိုမိမိတို့တတွေကအခုနာပြောခဲ့တဲ့တူဝတ်တကမဲ့ညံဖုန်ညံလင်းညံစွာရခြင်းမာပြီဆိုရင်ဘုန်းကြီးတို့တတွေမှာမျက်စိကောင်းဖို့လိုတယ်ဘာကောင်းဖို့လိုလဲဘဂတိမျက်စိမကောင်းပြီဆိုလို့ရှိရင်လောကမှာပြောတယ်မလားမျက်စိအဆုံးနားအရှုံးလားပါလို့မရှိဘူးလားအဲ့ဒါလိုပဲဘုန်းကြီးတို့ရဲ့တန်ဖျာခရီးမှာလည်းပဲပညာမျက်စိအရေးကြီးတယ်ဘာအရေးကြီးလဲဒါကြောင့်မလို့တရားနာတဲ့အခါမှာအရေးအကြီးဆုံးကအဲ့ဒီပညာမျက်စိရဖို့လိုချင်တယ်ဘာရဖို့ရည်ကြီးလဲအေးပညာမျက်စိကလည်းဒီတိုင်းတော့မရဘူးပါလို့ရမလဲယုံကြည်ကျဲရှိရမယ်ရိုးရိုးသေးသေးသင်ယူရမယ်နားထောင်ရမယ်နောက်တစ်ချက်ကသတိထားပြီးတော့မှမှတ်မှတ်သားသားလဲနာရတယ်ဖတ်ရတယ်နံပါတ်၄စင်ကျင်တုံတရားအမြဲတမ်းထည့်ရတယ်ဝိသက္ခဏလို့ခေါ်တယ်ပညာမျက်စိဖြစ်ဖို့ဆိုအဲ့၄ချက်နံပါတ်၁ကယုံကြည်ကျဲရှိရနံပါတ်၄ကဘာလဲဒီတရားဟာဒီလိုအမှန်ကိုလမ်းညွှန်နိုင်တယ်ဒီအမှန်ကနေကြီးထီအောင်ရောက်နိုင်တယ်ဆိုတော့ကိုကိုကိုရောတရားအပေါ်မှာရောတရားဟောတဲ့ပုဂ္ဂိုလ်တွေအပေါ်မှာယုံကြည်တယ်ဆိုတော့တရားတရားတတ္ထာနောအရဟတံဆိုပါတယ်နောက်ဒုတိယတစ်ချက်ကတော့ဖြင့်တကယ်ကိုတခါတည်းမှတ်မှတ်သားသားနဲ့ဆရာသမားထံချင်ကတ်တယ်သုံးဖို့စာပြေဆိုလဲဖတ်ရှုတယ်တရားနာတယ်နံပါတ်3တတိထားမှသာလေဉာဏ်ဆိုတာပွင့်တာနံပါတ်4ကတော့ဝိသကနောဆိုတာစင်ကျင်တုံတရားပါရတယ်ဘုန်းကြီးတို့တွေကအများဖြင့်တော့နေတူကပညာနဲ့နေတာကများတယ်ပညာနဲ့နေတာကရှားတယ်ဘာနဲ့နေတာများလဲပညာနဲ့နေတာကများပြီးတော့ပညာနဲ့နေတာကရှားတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့တွေဘာဖြစ်လို့မဲ့ညာဖွညာနိဗ္ဗာန်တိမရောက်တယ်ဆိုရင်ပညာစီမရောက်တဲ့အတွက်ပညာပါမရမယ်မတရားဖူတွေကနေပါတယ်ရပါမလားဒါရောက်မလို့ဟိုတရားနာတယ်ဆိုတာကတိတိကြီးကိုဟောနေတာလည်းရှိတယ်တခါတရားကျတော့တွေ့ဝိုင်းသောအဖြစ်ဟောနေတာလည်းရှိတယ်ဘာဟောတယ်လဲဘုရားဟောလိုက်တာယုံနဲ့ဓမ္မဟောလိုက်တယ်ဒါမှမဟုတ်ကိုကလုံးနေတာက6တော့ကလေးဆေးနေတာခြေဆေးနေတဲ့အခါမှာရေလေးကစီးသွားတယ်နောက်တစ်ခွက်ခတ်လိုက်တော့လောင်းလိုက်တော့ပိုစီးသွားနောက်တစ်ခွက်ခေါင်းလိုက်တော့ပိုစီးသွားတယ်ဒါရေစီးတာချီစီလိုရည်စီတာဘာမှမထူးဆောင်သို့တော်ညံထဲမှာကဘယ်ရောက်သွားလဲခန္ဓာစီရောက်သွားတယ်ဘယ်ရောက်သွားလဲအဲ့ဒလိုမျိုးသူတာနဲ့ဒီဘက်ကပညာနဲ့ချိတ်ဆက်လိုက်တဲ့အခါကျတော့မှအမှန်တရားဆိုတာကြီးကထင်ရှားသွားတာသူတာကိုသူတာနေရာမှာပဲထားမယ်မရဘူးဒီဘက်ကစင်ကျင်မှုလေးနဲ့သူတာနဲ့စင်ကျင်မှုလေးနဲ့တွဲလိုက်တော့မှပညာဆိုတာဘာဖြစ်လဲလေပွင့်လာတာတိရွယ်ကလေးတွေကြွေကြတယ်သူ့သူကြွေကြတာဘာဖြစ်လဲလွမ်းတဲ့ပုဂ္ဂိုလ်ကြံဖာတော်လွမ်းနေတော့ဘာဟောညံရှိတဲ့ပုဂ္ဂိုလ်ကဩယုံနာဓမ္မသင်္ခါရဆိုတာဖြည့်ပြီးပျက်စီးနေတာပါလားတိရွယ်ကြွေကြတာကိုအိဋ္ဌာလက္ခဏာတွေနဲ့ဆင်ញင်တဲ့ပုဂ္ဂိုလ်ကြတော့တိရွယ်ကြွေကြတာမြင်ရင်လည်းဘာဖြစ်သွားလဲ
တရားဖြစ်သွားတာဒါကြောင့်မလို့သူတကိုဒီဘက်ကဝိသကနာခေါ်တဲ့စင်ကြင်မှုနဲ့တွဲလိုက်တဲ့ခါကျတော့မှပညာဆိုတာဖြစ်သွားတာဇဘွေဝေးဖြူရင်စာရဲရပြုတဲ့တချောင်းလေးဘုရားအလောင်းဆိုရင်ဘာလို့မဂ္ဂဒေဝမင်းကြီးဘာလို့တချောင်းလေးဇဘွေဝေးလေးတချောင်းလေးဖြူတော့တောထွက်တယ်ဆိုတာမရှိဘူးလားတကောင်းလုံးဖြူတယ်လို့ဘယ်လိုထွက်ကဲတချောင်းလေးဖြူတော့တွေ့တယ်ခေါင်းလုံးပြီးဆိုတာဆင်ញင်မှုလေးကိုဘုန်းကြီးတို့ကပြောစေချင်တာအဲ့ဒါကိုလွယ်လွယ်ပြောကြမယ်ဆိုလို့ရှိရင်တန်ဝေကားကိုခဏခဏဖြစ်အောင်လဲဆင်ញင်ပေးရတယ်တန်ဝေကားမပါရင်ကြံတဲ့ညီငွေမှုတွေဆိုတာမလာဘူးတန်ဝေကားပါမှသာလဲညီငွေမှုလာတယ်ညီငွေမှုလာမှလဲလွတ်မြောက်လူစိတ်ဆိုတာလာတာမှန်လားအိုးအသက်50 60 80 80အိုးတွားနေပါစေတံဝေကားပါမရှိရင်အကုန်လုံးဟာตายာနေတော့တာပဲ။ဟိုဒကာကြီးတယောက်လုံးအဲ့ဒကာကြီးကယောဂါဆွဲနေမျက်လွှာကြီးကျ။သူမျက်စိကဒီအောက်ဖုံးနေတော့ကြည့်ကျင်လို့ရှိရင်သူကဘာလုပ်ရလဲ။မျက်လွှာလေးကိုပြင့်ကြည့်ရတယ်။တတိယကြည့်လို့မရအောင်မျက်စိကအပွားကြီးပြုတ်ကျ။အဲ့ဒါသူ့နားမှာရှိတဲ့မြေးတွေခါတဲ့တူတွေကနေပြီးတော့သူ့ကိုစနောက်တာပေါ့နော်။အဖိုးကတော့အခုတော်တော်နေတာ။ဘာဖြစ်လို့ငါပြောအဖိုးကမမြင်ဘူးပေါ့။မမြင်တော့မြင်တဲ့အာယုံနဲ့ပတ်သက်ပြီးတော့မှဘာအကုသို့မှမဖြစ်တော့ဘူးကျွန်တော်တို့ကတော့မြင်တိုင်းကြိုက်မြင်တိုင်းမကြိုက်ဒေါသတွေဖြစ်လောဘတွေဖြစ်ဆိုတော့အဲ့ဒီအဖိုးကတရားဖြစ်အောင်ပြောတယ်မမေးတို့နေပါဦးတဲ့အဖိုးမေးပါရစေမင်းတို့ကောမလေးတွေတွေ့တဲ့အခါဘယ်ဟာမျိုးကြိုက်ဟာအဖိုးကလည်းပြောနေရမလို့ချော့ရဲ့ကြိုက်တာပေါ့တဲ့ဘယ်လိုကြိုက်ချော့ရဲ့ကြိုက်တာပေါ့တဲ့ဘာလို့မလို့ကြိုက်လဲချော့လို့ကြိုက်တာလေတဲ့ဘို့အေးတဲ့မင်းတို့ကမျက်စိနဲ့မြင်ရတဲ့အခါကျတော့ချောရင်ကြိုက်တယ်မချောရင်လက်မကြည့်ဘူးကြိုက်ဘူးပေါ့အဖိုးကတော့တဲ့မျက်စိကမမြင်ရတဲ့အခါကျတော့အတန်ကြာတိုင်းချောနေတာဒုက္ခပါအတန်ကြီးတဲ့လူအတန်ကြာလဲချောတာပဲဆိုတာမြင်မှမမြင်ရတာကြီးပေါ့အတန်ကြာတိုင်းချောတာကဲစင်ကြယ်မှုမရှိရင်အသက်ကြီးတာပဲရှိတာတရားလားလားမလားဘူးတရားမဝင်ဘူးနော်ဒါကြောင့်မလို့ဘုန်းကြီးတို့တို့ဉာဏ်ပညာမျက်စိအရေးကြီးပါတယ်တဲ့အဲ့တော့ဘုန်းကြီးတို့နောင်နာလေးကိုကြော်ပြီးတော့သွားလိုက်ပါမယ်မြတ်စွာဘုရားကအထူးအပြင်တော့ယဟန်တော်တွေကိုအဓိကထားပြီးတော့ဘာတွေဟောတယ်လဲဆိုရင်သီလ၄မျိုးပါဠိမျိုးလဲဒါပါတိမောက္ခတံဝရသီလဆိုတော့ထားလိုက်တော့ဝင်းကြီးရှိပြီသားအဓိကဒီမှာဘာပြောဆိုအိန္ဒြိယတံဝရသီလဘာသီလလဲလူတွေလည်းလိုတာပဲလူတွေမှာအိန္ဒြေတွေမထိန်တဲ့အတွက်ကြောင့်မို့လို့ကာမိတုမိစ္ဆာစာရဆိုတာတွေဖြစ်ကုန်တယ်ဟာတခြားမလိုလည်းအတဲ့ဥစ္စာတွေဖြစ်ကုန်တယ်ဟောမကြည့်တင်တာမကြည့်ရဘူးဆိုတာမရှိဘူးလားအိုးစာထဲမှာပြောတယ်မထေမြတ်ကြီးဆိုရင်သူနေတဲ့ဟိုလှိုင်ကူထဲမှာနေတာနှစ်ပေါင်း60ဘယ်မှတော့လှည့်မကြည့်ဘူးအဲ့ဒါလာတဲ့အာဂန္တုကိုတော်တွေကလိုက်ကြည့်တော့ဟာဆရာတော်ကြီးကြောင်းတဲ့လှိုင်ကူထဲမှာတော့ကြည့်တာဘုရားလောင်းတော်ထွက်ခါနေရောအာလေးတော်တင်ကားနေရောပုံတွေဆွဲထားတယ်ဆိုတော့မှဆရာတော်ကြီးကဩတဲ့တပည့်တော်ဒီထဲနေတာနှစ်ပေါင်း60ရှိပြီတဲ့ဘာပုံတွေရှိလို့ရှိမှမသိဘူးအခုတော့အရှင်ဘုရားတော်မျက်စိကောင်းတဲ့ကိုတော်ကြီးလာမှပဲတပည့်တော်လည်းသိရတော့လေတဲ့ဘယ်လောက်စောင့်စည်းတယ်လဲနော်ဒီလိုပဲယဟန်တော်တွေဆိုတာအထူးအဖြင့်ဘုရားတပည့်သားရှင်ယဟန်တွေဆိုတာမျက်စိပါတိုင်းလက်ကြည့်လို့ရပါမလားမရဘူးမျက်စိအိန္ဒြေကိုထိန်ရတယ်နာဆိုလေနာတော့ဟိုနာဆိုလို့မလို့ယဟန်တော်များ ਨੇ ပတ်သက်ပြီးတော့မှတိရိသာနာကထာဆိုတာရှိတယ်မက်ဖို့ရဲ့ဖြောင်းဖြောင်းဆန့်ကျင်တဲ့ဇာကအဲ့ဒီဇာကဆိုတာတဲ့မြတ်စွာဘုရားပြောဖို့နေနေတာနာတော့မထောင်နဲ့ပြောဖို့နေနေတာနာတော့မထောင်နဲ့တော့မင်းဇာကစိုးဇာကဆိုတဲ့အဲ့ဒီဇာကညာတော့မထောင်နဲ့မျက်စိနားနှာခေါင်းရှာကိုစိတ်ဒီအိန္ဒြေ6ပါးကိုသာထိန်းကျောင်းမယ်ဆိုရင်ကြံတဲ့ပါဠိမောခတံဝရတိလာတွေကလည်းလုံခြုံသွားတာပဲဒါကြောင့်မလို့လူတွေမှလည်းပဲအမတန်ရေးကြီးတယ်သူများကိုတွားပြီးတော့မှပြောလို့ရှိရင်နားထောင်ပြီးလိုက်တဲ့အတွက်သူများကိုကြည့်မိလိုက်တဲ့အတွက်သူများပစ္စည်းဥစ္စာကိုခိုးခြင်းသိပေါလို့ခိုးမိသွားတာဒီသူများသားများစော်ကားသွားတာဆိုတာအိန္ဒြိယတံဝရတိလာအရေးကြီးတယ်။ဒါကြောင့်မလို့ရှင်ယဟန်ရဲ့ကြက်တွေဟာအိန္ဒြိယသိက္ခာ။ရှင်ယဟန်ရဲ့ကြက်တွေဆိုပါလေအိန္ဒြိယသိက္ခာပဲ
နော်ဘာမှမမြင်ရသေးဘူးအင်္ဂလိပ်သိခါထိညာနဲ့ကိုတမာတိရတော်ရနေပြီတမာတိရှိအញ្ញံပွင့်တာပဲဒါကြောင့်မလို့အိန္ဒြိယတံဝရတီလာတဲ့နောက်တစ်ခါပစ္စည်းတန်နေတိဒတီလာတန်ဃာတော်တွေဒီပစ္စည်းနဲ့ပတ်သက်လို့လည်းပဲမလော်လီရဘူးဒါရှိရတာမလော်လီရဘူးနော်ပြောရလို့ရှိရင်ဘုန်းကြီးတို့တီလက်ခံတယ်မှာဆိုရင်တီလာအစင့်စင့်အရေးနမိတ်စကားလေးတောင်မှမပြောနဲ့ပစ္စည်းလေးပါရဖို့အတွက်ရမြန်ပြီဆိုတော့ဟောမလုပ်ရတယ်ဆင်ကျင်ရတယ်ရပြီဆိုတော့မလုပ်လဲဆင်ကျင်ရတယ်ဒီတူပဲလူတွေလည်းပဲကြည့်လို့ရတယ်တဲ့စာထဲမှာပြောထားတယ်ဒါပါတော့ဘုန်းကြီးတို့စွန့်စားပြီဆိုလို့ရှိရင်မလုပ်ရတယ်ဆင်ကျင်ရတယ်ဤတိစားဝယ်အမေမေဆိုတော့မရှိဘူးလားအဲ့ဒါလိုဆင်ញင်တယ်လို့ပဲလူတွေမှလည်းဆင်ញင်မှုနေတာစားမယ်ဆိုရင်လောဘဒေါသမောဟမနှဲသွားနိုင်ဘူးလားနှဲသွားနိုင်တယ်ဒါဣန္ဒြိယတံဝရတီလာပစ္စယတန်နေတီလာတီလာနောက်အာဇီဝပါရိသုဒ္ဓိတီလာအသက်မွေးဖို့ဘာလို့ရမလဲဆင်ကြရမယ်ရှင်ဟန်ဆိုတာအသက်မွေးမှုဆင်ကြရအရှင်သာရိပုတ္တရာလေနာယောဂဖြစ်အရှင်မောကလန်လာမေးတယ်အရှင်မြတ်ဘာဖြစ်တာလဲဒီပြောလေနာယောဂဖြစ်အရှင်မြတ်အရင်တော့ကဘာနဲ့ပြောက်ဘူးဒီပြောလူဘွားတော့ကတော့မေတော်ကနေပြီးတော့မှရေမရောတဲ့ဒုက္ခနာလေးချက်ကျွေးလို့ဒီပြောယောဂပြောက်ခဲ့ဘူးလေဟာဒါဆိုရင်အရှင်မြတ်ဘုံကံဒီပြောဘုံကံရှိရင်အရှင်မြတ်ရမပေါ့ဖေဟာဒီလောက်ပဲပြောထားတာဟိုမှာနောက်နတ်ကကြားတာနဲ့အရှင်သာရိပုတ္တရာကြည်ညိုတဲ့တကားအိမ်မှာသွားပြီးတော့ကလေးမလေးသွားပူးတယ်ဟာဘာဖြစ်ပါလဲညာဖြစ်ပါလဲဆိုတော့မှနတ်ကပြောတယ်တခြားမဟုတ်ဘူးတဲ့အရှင်သာရိပုတ္တရာအတွက်ยีမရောတဲ့ဒုက္ခနာချက်ပေးမယ်ဆိုရင်တင်တို့ကလေးကိုငါဖန်ဆားတာတာတော့လွတ်ပေးမယ်အာအရှင်မြတ်ကြီးငโกရေကကြည်ညိုပြီးသားเนาะဘာမှမလုပ်ပါနဲ့စိတ်ချစိတ်ချလှုပ်မယ်လှုပ်မယ်ဆိုပြီးတော့ဘာလုပ်လိုက်လဲချက်ထားပြုတ်ထားအရှင်မောကလန်ကဒီကနေပြီးတော့ကြွသွားတယ်အာအဲ့ဒီမှာအစင်သစ်တခါတည်းဟိုကပြင်ထားပြီးသားချက်ထားပြီးသားကတ်တော့အရှင်မောကလန်ကလည်းမစင်ញင်ပြီးတော့ယူချလာတာပေါ့လေတခါတည်းအော်ရှင်သာရိပုတ္တရာကဖုံးပေးခါနေကြတော့ဆင်ញင်ကြည့်လိုက်ပြီသိပါပြီဗျာဘသူပြောရလို့ရှိရင်ပူဝင်ပြီးတော့မှဒီနုခဏရအောင်လုပ်ထားတာလဲဆိုတာရှင်သာရိပုတ္တရာကသိမသွားဘူးလားသိသွားတဲ့ခါကျတော့မှဘာမှမပြောဘူးအဲ့နဲ့အเจ้าကြီးဘာမှမပြောနဲ့အရှင်မောကလန်အရှင်မြတ်မောကလန်နဲ့ဟောဒီဆွမ်းဟာမစင်ကြဲဘူးဒါကြောင့်မလို့ဟောဒီဆွမ်းကိုအရှင်ဘုရားတင်းတော်တဲ့နေရာမှာတွားပြီးတော့သွန်ပလိုက်ပါတော့ဘုရားအဲ့ဒါအရှင်မောကလန်ကဘာမှပြန်မပြောဘဲနဲ့သွန်ပလိုက်တယ်အဲ့ဒီတဲ့သွန်လဲသွန်လိုက်ကြောတရားတကူကြောင့်အရှင်မောအရှင်သာတိဘုရားမှာဖြစ်နေတဲ့ယောဂဟာယူပြည့်တယ်လို့ပဲပြောင်းပြင်းသွားတယ်ဆိုတာရှိတယ်ဆိုလိုတာကသာသနာတကယ်ချစ်သွားပြီဆိုရင်သူတော်ကောင်းတရားကိုမျက်နှိုးသွားပြီဆိုရင်အသက်ပင်သေးသေးဆိုတာမရှိဘူးလားအေးဒါကြောင့်မလို့ယဟန်တော်ဒီမှာအာစီဝပါဠိတုတ်တီတီလာเนาะဒါဒီမှာတရားဟောထားတယ်နောက်တစ်ခုမြတ်စွာဘုရားကဘာဟောသလဲတန်ဃာတော်တွေအတွက်เนาะမာနမကြီးနဲ့တဲ့ဘာမကြီးနဲ့တော့အေးမာနမကြီးနဲ့ဒီထဲမှာအပြည့်စုံပဲအမျိုးမြတ်သောအာဖြင့်၎င်းတဲ့ဟာစာပေတက်လို့တဲ့ဟာဘုံကံနေကြီးတို့ဟာတခြားပုဂ္ဂိုလ်တွေကနေပြီးတော့မှအတိမှပြုလို့အဲ့လိုမျိုးကိုယ်ပါပြည့်စုံဖို့အကြောင်းပြုပြီးတော့မာနတွေကြီးနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတရားနဲ့ကြာလေဝေးလေပဲမာနကြီးရင်ဘာနဲ့ဝေးလဲတရားနဲ့ဝေးလေပဲတခါတရံကျတော့ဘုန်းကြီးတို့တွေကကိုယ့်ကိုယ်ကိုလည်းတတိထားရတာပေါ့နော်ဟိုဖရာလက်တဲကအရှင်ဆန္ဒလိုပဲအားလုံးကြားဖို့ပါတယ်မြင်းမီဆွဲမောင်ဆန်းဆိုတာမရှိဘူးလားမရှိပါဘူး तू ကဘုရားသာသနာဝင်ပြီးတော့အရှင်ဆန္ဒဆိုပြီးတော့ဖြစ်လာတဲ့အခါဘာဖြစ်လာလဲပြောမရဆိုမရတရားတွေရှိလို့တရားတွေပြီးလို့တော့မဟုတ်ဘူး तू ကဘာဖြစ်တာလဲဟေးငါဘုရားတရားဆိုတာလဲငါဘုရားကသိတဲ့တရားအရှင်မြတ်တို့တန်ခါဆိုတာလဲငါဘုရားရဲ့တပည့်သားတန်ခါအရှင်မယားတို့တပည့်တော်လာဘာမှမပြောနဲ့အဆုံးမနဲ့ပြောခြင်းပြောရင်အရှင်မယားတို့ကိုပဲတပည့်တော်ကပြောအရာစကားနဲ့ပြောရင်အရှင်မယားတို့ကနောက်မှပေါက်တဲ့ရွှေကြပင်တပည့်တော်ကဖွာတော်မူကလေးကအတူတူဖွာခဲ့တယ်ဘာလို့ဖွာဘက်တော်
ဘယ်သူကပြောတာလဲအရှင်ဆန္ဒမာနတွေကြီးနေတာကျင့်တဲ့တန်ခါတွေမထင်မမြင်လုံးနေတာစာနေပြီးတော့ဒုပ္ပစပြောမရဆိုမရကြီးအရှင်ဘယ်သူလဲအရှင်ဆန္ဒကဲစဉ်းစားကြည့်စမ်း तू ဟာဖရာလား तू ဖရာလဲမဟုတ် तू မှာတရားရှိသလားဆိုတော့တရားလည်းမရှိဘူးကောင်းကောင်းဘုံမှာလည်း तू နေတာမဟုတ်သို့တော် तू ကဘာနဲ့ဘဝင်မြင့်နေတာလဲဆိုရင် तू ဆရာဖြစ်တဲ့ဖရာရဲ့အရှင်ဝါနဲ့အရစကားလို့ဆိုရင်တော့စိတ်ငကရောင်ကြောက်ပါလေပါပြောင်းနေတာအဲ့ဒါကြီးကို तू ကမာနဖြစ်အဲ့ဒါဖရာနဲ့တက်တူရွယ်တူတော့မြတ်စွာဘုရားပြိဋိဘံဆံသွားတယ် तू ဘာတရားမှမရအဲ့ဒါအရှင်အန္ဒနာကမေးရတယ်မြတ်စွာဘုရားအရှင်ဆန္ဒကြီးကပြောမရဆိုမရကြီးတန်ခါဒီနေ့ထဲမှာတော့ဒုပ္ပစသိက္ခာပုဆိုတာရှိတယ်ပြောမရဆိုမရအဘဒိနေသိက္ခာပုရှိတယ်အဲ့တော့အရှင်ဆန္ဒကိုတပြို့လို့ဘယ်လိုစစ်ဆောင်ရရမလဲဘုရားဆိုတော့မြတ်စွာဘုရားကအေးတဲ့ပြမတန်ပေးလိုက်ပါပေးလိုက်မြတ်စွာဘုရားဗျမတံပေးတယ်ဆိုတာဘယ်လိုလုပ်ရမလဲဗျမတံပေးတယ်ဆိုတာကွယ်အရှင်သာနာပြောချင်ရပြောလှုပ်ချင်ရလှုပ်မြစ်ထားလိုက်ကဲဘုန်းကြီးတို့တွေလည်းတယောက်နဲ့တယောက်ဗာပေးနေကြတယ်ဗျမတံပေးနေကြတာလှုပ်ချင်ရလှုပ်ပြောချင်ရပြောဘုန်းကြီးဆိုတာအဲ့လိုပြစ်ထားလို့ရလားမရဘူးအဲ့ဒီမှာအရှင်သာနာကြီးနောက်ဆုံးတော့သူ့ကိုယ်သူအရှင်မအရှင်အာနန္ဒာကနေပြီးတော့သွားပြောပြတော့မှတပြီးတော့မှာပါတယ်ဗျာတပြီးတော့ကိုဒီနေ့ကစားဆုံးပါပါဗျာပြုပါဗျာဆိုပြီးတော့တအားဆုံးမှန်ကြသွားတာဆိုလိုတာကတခြားမဟုတ်ဘူးတန်ဃာတော်တွေဟာပစ္စည်းလေးပါတကယ်ကြည့်ကြည့်လို့ရှင်ဘုရားပေးထားတာဘယ်သူပေးထားတာလဲတနည်းပြောဦးမယ်ဆိုရင်ဘုရားရဲ့ဒေသနာကြောင့်တရားတော်မတွေကပေးထားတာမှန်ရဲ့လားဒီစာတွေတက်တယ်ဆိုတာလဲကိုယ်စာလားဘုရားစာလားအာပဲဒီလလာပါတယ်ဆိုတာလည်းဘသူပေးတာလဲဖရာပေးတာအဲဒါလို့စိတ်နှခါရအောင်ကြောင့်ပားပြောင်နေတာကိုမြတ်စွာဘုရားကတန်ဃာတော်တွေဟောဒီမှာမာနမကြီးနေနောက်ပြီးတော့ပစ္စည်းလလာပါအတွက်လည်းပဲလလာပါလိုချင်ပြီးတော့တခါတခါမှဒီမြောက်ပြောနှိမ်ချပြောကြိမ်မောင်းငေါ့ပြောအဲဒါလို့တွေလုံးဝမလုပ်ပါနဲ့အထူးအဖြစ်တော့မြတ်စွာဘုရားကဟောဒီတူတခါသုံးမှာတန်ဃာတော်တွေကိုကြည့်အခြေကိုတခါလဲနှိပ်ပြီးတော့မှနှိပ်ပြီးတော့မှကိုတေချာကြကြနန္နာဆုံးမထားတာမှန်လဲမှန်တယ်ဘာကြောင့်လဲဒီသာသနာတော်ကြီးကိုမပြောင်းအောင်စောင့်ရှောက်ပါဘယ်သူတွေစောင့်ရှောက်ပါလဲတန်ဃာတော်တွေကဥဆောင်ပြီးတော့စောင့်ရှောက်ပါစောင့်ရှောက်ပါကတော့ဘိက္ခုရောဘိက္ခုနီရောဥပါဒကရောဥပါတိကရောစောင့်ရှောက်ပါပဲသို့သောဘယ်သူဥဆောင်ပါလဲတန်ဃာရဲ့ဘိက္ခုယဟန်ဥဆောင်ဖြစ်တဲ့ယဟန်ဒီအချိုးကြမှာသာလဲဒီသာသနာဟာအချိုးတကျနဲ့စင်စင်ကြဲကြဲနဲ့တန်တန်ရှင်းရှင်းနဲ့ပါဖြစ်မှာလေတည်တတ်မှာဒါကြောင့်မလို့လောကထဲမှာလည်းရှိတယ်မလားဘာလို့ယဟန်ကျင့်ဝတ်တစ်ပါးချုပ်ကလူနဲ့မကြိုက်ကဲရထိုက်ဤမရှိဘူးလားဒါကြောင့်မလို့ယဟန်နေကိုမြတ်စွာဘုရားဘိက္ခူဘိက္ခူနဲ့တခုပြီးတခုပြီးတည်းခေါ်ခဲ့တယ်ဆိုတာလေအာကိုလို့လည်းခေါ်ခဲ့တာဖြစ်သလိုဒီနည်းအားဖြင့်အည်သွေးပြည့်အောင်ဖြည့်ပေးလို့တဲ့အတွက်လည်းပဲမြတ်စွာဘုရားကတခွေတဝေတဝေနဲ့ခေါ်ခဲ့တာနောက်ဆုံးအခွင့်အရေးတွေဘယ်လောက်ထိပေးထားသလဲဒါဘုန်းကြီးတို့ခွဲခြားစကားပြောတာမဟုတ်ဘူးဘိက္ခုနီတွေအတွက်အခွင့်အရေးအဲ့လောက်ပေးရလားမပေးခဲ့ဘူးဘိက္ခုနီသာသနာအခုရှိသေးလားမရှိတော့ဘူးအခွင့်အရေးယဟန်တွေကိုအများကြီးပေးခဲ့တယ်ဆိုတာဟာအာကိုလို့တကယ်လဲစိတ်ချလို့ဒါကြောင့်မလို့မြတ်စွာဘုရားရဲ့သာသနာဝန်ထမ်းရှင်ယဟန်တွေဟာထူးထူးခြားခြားခံစားခွင့်ညထတာဖြစ်တဲ့အတွက်လူတွေအတွက်လူတွေတက်ထူးထူးခြားခြားအကျင့်တရားနဲ့မြင့်မြင့်မာမာရှိဖို့မလိုဘူးလားလိုတယ်သို့တော်မိမိတို့ဘက်ကနေပြီးတော့ဟာယဟန်ဆိုတာဒီလိုနေရမှာဒီလိုမနေတဲ့အတွက်ဒီယဟန်တွေဟာနော်ဝိနည်းတရားနဲ့မကြီးဘူးဒီယဟန်တွေအလကားပဲဒီလိုနှုတ်လွယ်လွယ်နဲ့မပြစ်မှားမိဖို့တော့မလိုဘူးလားလို့လေဘာကြောင့်လဲဆိုလို့ရှိရင်ယဟန်ဆိုတာမိတပါပဲအဓိကကဘာလဲကိုဘယ်နေရာကတာဝန်ယူပြီးတော့မှဒီသာသနာလုံးအားထုတ်ရမလဲဆိုတဲ့ကိုတာဝန်ကိုသိဖို့နဲ့ကိုသိတဲ့ကိုတာဝန်ကြည်ဖို့ကအရေးမကြီးဘူးလားဒါပဲမြတ်စွာဘုရားကိုယ်တိုင်ကပရိသတ်၄ပါးလုံးကိုသာသနာအပ်ခဲ့တာဘိက္ခုတွေကြီးအပ်ခဲ့တာမဟုတ်ဘူးနော်စာထဲမှာတိကျကြည့်ကြည့်လိုက်မဟာပရိနိဗ္ဗာန်တော့မှာပရိသတ်၄ပါးလုံးကိုတာဝန်ပေးခဲ့
เนาะได้ยังไม่รู้ครูพ่อนี่รู้โตตะกาตรงมาก็อเหมยจีเป้อาจารย์ญาติเออหลูยิ้มပြောมั้ยส่วนยัสสาพญาเยตาธนาศีลนาสกาเนี่ยပြောยิง3ချက်ပဲရှောင်เสียหัวရှောင်ไข่ทาเลยบาลุขาล่ะแหละเนาะดุริยาก็ส่องเยยะมั้ยจิ่มเวรนี่โหละจิ่มไข่ทาเลยตัตติยาก็တော့ဖြင့်စိတ်ကိုစင်เจตระเสินเจอောင်ตมาธิเนี่ยเสจอดีแท้ปูสินจออောင်ปัญญายะปริตุสติဆိုတဲ့အတိုင်းปัญญาเนี่ยสินเจอောင်เสจอကိုအရင်မကြည့်ဘူးล่ะနောက်ဆုံးပါရေလို့ဟောဟောตบบาบาดาอากรณะเนี่ยပဲဝင်သွားတာပဲမကောင်းမှုရှာကောင်းမှုစာဖြူအောင်စိတ်ကိုအဲ့ဒါလေးတို့သုံးလို့လိုက်နိုင်ဘူးသိပါမပြောနိုင်ဘူးလားဒါရမလို့ဘုန်းကြီးတို့နော်ဝီနီးစာပြန်ပွဲကြီးတန်ဃာတော်တွေအတိကအာပြုပြီးတော့ပြုတယ်ပွဲကြီးဖြစ်တော်လဲလူလဲလူဝီနီးဆိုတာမရှိဘူးလားအေးဒီလားရှင်ဆရာကြီးတွေလဲဆရာကြီးတို့ရဲ့ကျင့်ဝတ်ဝီနီးတွေရှိတယ်အထူးအဖြစ်တော့ရှင်ယဟန်တွေကတော့အထူးပြုပုဂ္ဂိုလ်တွေဖြစ်တဲ့အတွက်အထူးရှောင်ရမယ်အထူးဆောင်ရမယ်အထူးစင်ကြယ်ဖို့တော့လိုတယ်လိုလားမလိုဘူးလားဝီနီးတက်ကျွမ်းတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားကအမတန်အားကိုးတယ်။နောက်အထာရာဆရာတွေကလည်းပြောထားတယ်ဝီနီးကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာတဲ့။တရားတရားနဲ့သာသနာရောက်လာတဲ့ပုဂ္ဂိုလ်တွေအတွက်မိဘအရာမှာတည်တယ်။ဘယ်အရာမှာတည်လဲ။ဘာပြုလို့မိဘအရာတည်တယ်ပြောရတယ်စာထဲမှာ၄၅ခုလောက်ဖွင့်ထားတယ်။နံပါတ်၁ရှင်ပြုမယ်ဆိုတော့လေဝီနီးနဲ့ပဲပြုရတယ်။မှန်ရဲ့လား။မှန်ပါဗျာ။ယဟန်ခံမယ်ဆိုရင်တော့လေဘာလို့လဲဝီနီးနဲ့ပဲယဟန်ခံရတယ်။အဲ့ဒီဝီနီးကျွမ်းကျင်တဲ့ပုဂ္ဂိုလ်ကိုမိပြီးတော့ရှင်ဖြေရတယ်ယဟန်ဖြေရတယ်။ဒါတယ်လားမဟုတ်ဘူး။ဝတ်ကြီးဝတ်ငယ်တွေဆိုတာမရှိဘူးလား။မှန်ပါဗျာ။ဒီပုဂ္ဂိုလ်ကပြောပြဟောပြမှာကျင့်စရာတွေကျင့်ရတာတွေဝတ်ကြီးဝတ်ငယ်တွေဆိုတာရှိတယ်ဒါရင်လားမဟုတ်ဘူးလေအာစာရဂောစရာဘယ်လိုကျင့်ဝတ်တွေရှိတယ်ဘယ်လိုကျင့်စားရမယ်ဆိုတာတွေဟာဒီဝီနီးကျွမ်းကျင်တဲ့ပုဂ္ဂိုလ်မပြောမဆိုဘဲနဲ့သိနိုင်မှာမလားမသိနိုင်ဘူးဒါကြောင့်မလို့ဝီနီးကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာသာသနာမှာမိဘအရာမှာတည်တယ်အခုလိုဝီနီးပြန်ပွဲတွေကျင့်ပခြင်းသည်အစအလေအဆုံးစကားနဲ့ပြောမယ်ဆိုရင်ဝီနီးဟာသာသနာတည်ခြင်းအကြောင်းတရားမပါဘူးလားပထမသင်္ခါရနာတင်တဲ့အချိန်တုန်းကတည်းကပါပြီးသားဘုရားတင်စပြီးတော့သင်္ခါရတင်ရရင်ကောင်းမလဲအာဝီနီးကသာသနာတော်ရဲ့အသက်ပဲဒါကြောင့်မလို့ဝီနီးကစပြီးတော့သာသနာတည်ချောင်းဖြစ်တော့မလို့ဝီနီးကစပြီးတော့သင်္ခါရတင်ပဲဆိုတော့မပါဘူးလားနောက်ဆုံးကွယ်တော့လည်းပဲဒီဝီနီးလေးရှိနေသေးသေးသာသနာမကွယ်ဘူးဝီနီးပျောက်တာနဲ့ဘာဖြစ်သွားလဲသာသနာပျောက်သွားတာပဲဒါကြောင့်မလို့ခေါင်းကြီးတို့တွေအားလုံးဝီနီးကိုပူဇော်ခြင်းသည်သာသနာကိုပူဇော်ရာရောက်တယ်လို့တစ်ဖက်ကနေပြီးတော့မှလည်းပဲမိမိတို့တောင်းထားတဲ့နိဗ္ဗာန်မပြောက်သွားအောင်ဒီတန်ဃာတော်တွေကတရားနဲ့ဆောက်ရှောက်ပေးထားတာမှန်ရဲ့လားနိဗ္ဗာန်ဆိုတာဘယ်လိုဟာလဲဆိုရင်ဝါနာတော်နိခန္တံနိဗ္ဗာန်ံဆိုတာတစ်လုံးလေးပြောလို့ရတယ်တဏ္ဏကုံနာနိဗ္ဗာန်ပဲအားလေတော့တဏ္ဏကုံဖို့ဆိုရင်အဝိဇ္ဇာမကုံမဲနဲ့တဏ္ဏကုံမှာမလားအဲ့တော့အဝိဇ္ဇာနဲ့တဏ္ဏာကုန်ရင်နိဗ္ဗာန်ပဲဆိုတော့ဒီတရားသဘောလေးတွေကိုလေဒီဘုရားဟောတာလေးတွေကိုတန်ဃာတော်တွေကတဆင့်ဟောထားလို့ဒါလေအခုချိန်မှာနိဗ္ဗာန်နာမရောက်သေးတာနိဗ္ဗာန်ရဲ့သဘာဝကိုနားလည်နေသေးတယ်။နောင်ကြလို့ရှိရင်နိဗ္ဗာန်ဆိုတဲ့ဟာတော့မှတည်တည်ချာချာကြာကြာနာနာသိမှာမဟုတ်တော့ဘူး။ဒါကြောင့်မလို့ဝိညာဉ်ပြန်ပွဲသည်တစ်ဖက်ကသာသနာကိုပူဇော်ရာရောက်တယ်လို့မိမိတို့အတွက်လည်းကျင့်လို့ရပါတယ်ဘလို့ကြည့်ရမလဲဝီနီးဆိုတာစီကံဝီနီးဆိုတာစီကံဒါဆိုရင်လူသည်လူစီကံနဲ့နေရင်ဝီနီးကိုပူဇော်ရမရောက်ဘူးလားယဟန်ကလည်းယဟန်စီကံနဲ့နေရင်ဝီနီးပူဇော်ရမရောက်ဘူးလားမရောက်ပါဘူးဗျာသုတ်တန်ဆိုတာနီလံသုတ်တန်ဆိုတာနီလံပါဗျာဟာတမာတိတိုးချောင်းဟောတာကသီလတိုးချောင်းဟောတာကပညာတိုးချောင်းဆိုပြီးတော့ကျင့်စဉ်နီလံကောင်းနေမရှိဘူးလားအဲ့ဓာရည်နေ့စဉ်ကျင့်ရင်ကျင့်ရင်တဲ့သုတ်တံကိုပူဇော်လို့မရဘူးလားမှန်ပါဗျာအဘိဓမ္မာဆိုတာနဲ့နေတဲ့ကျမ်းအဘိဓမ္မာဆိုတာနဲ့နေတဲ့ကျမ်းဒါဆိုရင်မိမိတို့ဉာဏ်ဖြစ်အောင်လောဘလေးတရားလေးလားဒေါသအကြောင်းလေးတရားလေးလားတခြားမဖတ်နိုင်တော့မှကိုချင်းအဘိဓမ္မာလေးဖတ်ဖို့မကောင်းဘူးလားမှန်ပါဗျာမဖတ်နိုင်လို့ရှိရင်သားတွေသမီးတွေဖတ်ထတာလေးအတန်သွင်းထားဒီခေတ်မှာစာအုပ်တွေကိုအတန်သွင်းနေတွေထွက်နေပြီကိုရှင်းအဖြစ်ဓမ္မအကြောင်းလောဘအကြောင်းလေးတရားနာထောင်ဒ
โลภะจ้องเลยโอ้ไอ้ดิโลภะนี่ตะช้าหมูงาบาชื่อนี่ดาบาล่ะถ้าส่วนดิโลภะชื่อนี่ได้ปุ๊กว่าบาละเว้ยไม่กองดออาจารย์ไม่มั่นดอสกามาเตียดออหมูอีตรงกูไม่อยู่บาละลักษณะสว่าไม่อยู่ล่ะอ๋อลูไม้หลูไม้สว่าหมั่นแน่จีรองาผิดนี่บาล่ะโอ้ไอ้ดิหาลีนี่กูตีพี่รอมาสิ้นจีเอาเนี่ยโอปัญญาชื่อปัญญาชื่อสว่าตะช้าหมูหมั่นแน่จีรองาโกเนี่ยปัญญาชื่อผิดนี่บาล่ะโกโกโกบาละปันฑิตาแลโกเยตวามิအဘိဓမ္မာကိုနားလေလေလေအာကုတုကြောက်လေကိလေသာကိုကြောက်လေဘုန်းကြီးတို့တွေကငရဲတော့ကြောက်လိုက်ရတာကြောက်လားမကြောက်ဘူးလားအမလီစူတောင်းတဲ့အထဲမှာအဲဘာတော့အဲဝစင်းရဲနဲ့ငရဲကင်းပြီးတော့မှစူတောင်းတယ်မလားဘာတော့ဘယ်လိုစူတောင်းလဲငရဲနဲ့ငရဲနဲ့စင်းရဲကဘာငရဲနဲ့စင်းရဲကိုလွတ်ပါသေးဆိုတော့ဘာအင်းကျတော့မကြတော့ကျွန်တော်မမမိတော့တော့ငရဲကိုဘယ်လောက်ထိအောင်ကြောက်တယ်ဆိုတာပြောတာဒါဆိုငရဲတာကြောက်တာအကုသို့မကြောက်ဘူးငရဲတာကြောက်တာကိရိတာကိုမကြောက်ဘူးဒါကြောင့်မလို့အဘိဓမ္မာရဲ့သဘာဝလေးတိချာနားလေအောင်လေ့လာခြင်းအပြင်ကိုယ်စိတ်တွေကိုကိုယ်သိသွားတယ်ကိုယ်တွေးတာကြံတာကိုယ်သိဖို့ကအရေးအကြီးဆုံးမှန်ရလားကိုယ်ပြောတဲ့စကားကိုယ်ကြားဖို့ကအရေးအကြီးဆုံးကိုလောက်တာကိုမြင်ဖို့ကအရေးကြီးဆုံးညံနဲ့ပြောတာပါတယ်ပြောတာလေညံနဲ့ပြောတာကိုတွေးတာကိုညံနဲ့သိကိုပြောနေတဲ့အတန်ကိုညံလေးနဲ့ကြားကိုလောက်နေတဲ့လို့ကိုညံလေးနဲ့တာမြင်သွားပြီဆိုရင်အမလီငရဲဆိုတာဘာမှနောက်စကားပြောမနေနဲ့အခုတည်းကကိလေသာကိုကြောက်နေပြီအကုသို့ဖြစ်ရမှာကိုကြောက်နေပြီအဲ့ဒီအာကုသူကိုတကယ်ကြောက်သွားပြီအစိတ်လိုကြောက်သွားပြီကိလေသာကိုအစိတ်လိုကြောက်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်သူတော်ကောင်းလာကြောင်းကိုရောက်သွားပြီကြာလီနိဗ္ဗာန်နဲ့ဤလေပဲကြာလီနိဗ္ဗာန်နဲ့ဤလေပဲအဲ့ဒါလိုမဟုတ်ဘဲနဲ့ဘာပြောပြောတော့ဆက်ဖြီးဆက်ဖြီးလုံနေလို့ကတော့နော်နိဗ္ဗာန်နဲ့ကြာလီဝီလေဖြစ်မှာပဲဒါကြောင့်မလို့ဘုန်းကြီးတို့အားလုံးနိဗ္ဗာန်လှည်မြန်ရဖို့အတွက်တို့တကတော့မိတ်ဆက်ကားတာတောက်ပါပဲဒါကြောင့်မလို့မိမိတို့သိထားတဲ့တရားတော်တွေဟာသိယုံနေမဟုတ်ဘူးဘုရားပေးခဲ့တဲ့ရွှေအိုးကြီးတွေဘာကြီးတွေတော့ရွှေအိုးတွေဆိုတာမြုပ်ယုံမြုပ်ထားရမှာလားဖော်သုံးစားရမှာလားဒါပဲဘုရားဟောတဲ့တရားတော်တွေဆရာတော်တန်ဃာတော်တွေကဟောပြထားတာဟာရွှေအိုးကြီးတွေကိုလက်ဝဲပေးလိုက်တာဖြစ်တဲ့အတွက်ဟိုမြုပ်ဒီမြုပ်နဲ့သွားမြုပ်ပနေတော့နဲ့လိုအပ်တဲ့အကျိုးပြည့်စည်အောင်အဲ့ဒီရွှေနဲ့ငွေနဲ့လဲလှယ်ပြီးတော့မှဒါနသီလနော်တမာတိဝိပဿနာတွေဖြစ်အောင်တို့ဘွားအောင်ကြိုးစားရင်းဖြင့်ဘုရားကြိုက်တဲ့သူတော်ကောင်းတွေကြိုက်တဲ့နော်သူတော်ကောင်းအစ်စ်ကိုစီကိုငါဖြစ်ကြပါစေကုန်တည်းတယံဘုဒ္ဓောတံဗောဓိတိဓမ္မေမိဓမ္မပတ္တိယောအဟောနောတတ္တသူတ္တံအဟောနောဓမ္မစိန်တနံယောဇီနောမကိုက်ရောင်းလျာအောင်ရှောင်းမြန်ဝဲအောင်လန်းဆွင့်ဆွဲ့လွဲ့တူတူအကျဉ်အောင်တော်မူမြတ်စွာဘုရားသည်ဓမ္မေဘိရှိနောက်ရှင်လျက်ဖြစ်တိုင်းပြည့်သည့်ဆက်ဆက်မနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိတရားတဤဓက္ခံပြည့်သည့်သတ္တိအာစွမ်းပကားတို့ကို၎င်းတယံဗုဒ္ဓောဗောဓိမာနိုင်ခံဝမြန်ဝဲကိုယ်တိုင်းစတွင်သိမြင်တော်မူပြီသည်ဖြစ်၍တံဗောဓိတိတိထိုက်သမျှဝိနေယကိုမြွတ်ဟလစ်ဘောတိစီတော်မူခဲ့လေပြီဓာတာစိနတာအောင်မြင်တဲ့တံဗောဓိမံဝေအောင်လန်းဆွဲ့ဆွဲ့လွတ်တူတူထိုအောင်တော်မူမြတ်စွာဘုရား၏သုဒ္ဓတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်သုဒ္ဓတံတရားဓမ္မဩဝါဒဖြင့်နေညာရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်အောနောကိုတွေ့ကိုတာကိုကျိုးပါသဖြင့်ကိုမကုနဲ့ဩဝါမြောက်ဖွယ်ကြီးပါတကားဓမ္မစိတ်တဏ္ဍဓမ္မတသက်ကြောင့်ကျိုးဆက်ရဖြစ်ပြနေဟန်တရားမှန်ဟောပန်ပန်ခွဲဝေကြံစီ၍နေရခြင်းသည်အောနောကိုတဏ္ဍတွင်ညာရောက်လေး၍ရှင်းငါရှင်းငါဩအားရဖွယ်ကြီးပါတကားအောနောပုဂ္ဂိုလ်တ attva သူငါတွင်ပြောင်းအလင်းရောက်ဖို့ဝမ်းမြောက်ရှင်ပြောဩအယတော်ပါပေစွာတကား